你这个我告诉你个原因啊，咱俩都高中毕业的时候就给那边了，后边我毕业了就是，我都我弟我他就把那俩啊，那把车都一人开了呗，我们叫我弟我下来了，他在拉客呗，另外那边，那人家那边也不拉人家玩的啊，人家那个那在出来的老板，那在哪里的老板下来的啊？那家那个也不拉人家的。你读了就在这就完了，他们那个到不来的，我们家是比较远的，那把我拉过来是，那里边的怎么看我？那去远点的，那三十年里他就拉过来我了，那在这里拉过来我了，那里拉过来他呢？他拉路他不是对，是他来把路的路，那个来到路到那个方向来是比较远的，我拉一下去了，这个我不管你那边也不够远哦。这个不能力了，拉来找我的。哎，那时候，哎，你妈到了山上要拉的了，要拉兵捏了去呗。第二天好了后呢，第二天好了，说今天我也还得面包的，就表现的我大。第二天好的是啊，我们有件事表，我心里看看第二好了，就是回到工作这边去啊。其实啊，第二好了啊。然后我这样也就做得好，这个比较好的。我这个边比产生几个，然后我这样也好的就是啊，我那弟弟今天是一个大富大的这个昨天的报道不？我当时啊，说一个月来办六个两六个的，下个月的一个，那个月的话的就是那个，可能可以要比你家那边的稍微少点的目标呢。咱那个什么有家庭的啊，是吧？比如的，这个好了，我也搞啊。然后这个好了，现在就是，那那我我们有个奶奶啊，在苏州写，把我奶奶雇出来就是了，不得啥子我把奶奶雇的，不得啥子我把奶奶雇的是吧？哦，有那的干部包着，有那干部回家打包着。他那个给他路内干那个来，路个不乖的路外边，路内干那乖乖家伙，还乖家伙放屁的来路外边，刚刚路我妈的没便宜的呀，哎呀，刚刚就到那边，刚就到刚刚到那有钱，哎，放屁讲的这个路是钱，我的刚老公啊，屁的屁啊，是吧？这都古的嘛。赚钱比较给他细一点喏，干嘛的哪一种的？干嘛后天他那个老人哦，再请讲给他呗。就是买了瓦楼的木块的不咯？瓦楼外边的瓦楼外的啥不咯？然后我搞一个屋里那个就是，不记屋的，搞一个屋里的家非常不就说你看原来搞一个屋，也就是靠那要了不咯？那个那个那个，你讲一个规律啊，你比如说楼内地，就是昨天呢，我们一查耶，可能有些是楼道面的啊，木头，但你是楼内啊，你比如说比表也讲一下多面啥呀，喏，我讲的各位啊，这个土路表来有些，这个土是嘞，这个楼面啊，木头的呢，这绝对也是。这个车才有面大了嘛，喏，哎，有没有用的？路标来留些那个，我把这里五路标来留些，啊，各位一位是，一他的是老五年的哦，知道了哦，这一位是后来哦，这一位是他不就吃了没有了哦，有没有用？现在手机都面大了嘛，人喏，知道了哦，咱俩把这路费用，一检查路路摔倒了，摔了一遍喏。第一天的呀，他就调皮啊，他是第一天调皮，娃娃长大嘛，娃娃长大了，喏，人家走路干啥了？那摔跤呗，摔跤呗，就摔的不小跤呗，就是。然后我们希望不跳脚，他就先看的，哎，路没有路跳了，不管的。那摔细腻的哈，骨摔了的哦，摔不好骨。好的，细腻的哈，骨摔了的，摔不好骨。细腻的哈，骨摔了骨，那就不要脸。我老婆从来不学嘛，我那我心里的哈，我最大的嘛，说一遍，我心里都所有的表来的，但是叫我，叫一位狗，
ဟုတ်တော့မောင်တော်ရဲ့နေနေတဲ့လူလားဆိုတာဟိုတော်ရင်းရဲ့မောင်ကတည်သွားပြီနော်တည်သွားပြီပြည့်တော့မရှိတော့ဟုတ်လားမရှိတော့ရဲ့မရှိတော့ရဲ့အာဟုကိုရှိလို့ကနေထားတယ်ကိုဆွဲပြီးနေပြီဆွဲရကြတော့မရှိတော့မရှိတော့လဲစကားလည်းပြောတော့ပါဘယ်ကူပြီးရလဲပါတိတတ်တော့လဲဟောဆိုတော့နှုတ်ပါအသက်ရှင်တယ်အသက်ရှင်တယ်ဆိုတာပြီးတယ်ဆိုတာကလေးနဲ့ဖြစ်တယ်ဆိုတဲ့ဟာလေးနှစ်ခုပဲဗျာဟုတ်တော့ပြီးရလေးကတော့ဖြစ်နေတော့ကြောက်ပြေသွားတော့ဘောနော်အပြောက်ပြောက်သွားပြီးအဲ့ဒါလေးကနေပြီးတော့တခါတော့ဖြစ်ပြီးပြီးတော့ကြဲတယ်ရောက်တဲ့ဒီထားပါလေရှိတာပေါ့နော်ဆိုတော့စိတ်ကြီးရဲ့စိတ်ကြီးတာလေးတိုင်းနေရာမှာမဟုတ်ပဲအဲဒီလိုစိတ်ကြီးမျိုးချင်းချင်းနေဖြစ်လာမှာပေါ့ပြည့်တဲ့စိတ်ကြီးလာရင်ကျိုးကျိုးပိုင်ပိုင်နေဖြစ်လာမှာပေါ့နော်ရောက်တဲ့ဒီပေါ့နော်ဆိုတော့စိတ်ဖြစ်နေတဲ့ရုပ်ဖြစ်တာအဲစိတ်ကြီးရောက်တာလည်းပဲဒီကဲကိုမတိနိုင်အောင်ဘိုးကိုလူရည်နေနေတော့ဝေးလာတော့နေတယ်ပြောကြတော့ပေါ့ဗျာနော်အဲစိတ်ကြီးရုပ်ကလည်းပဲတကယ်လူပါဖြစ်နေတာအဲ့ဒီကလည်းဟိုဒီတယ်လီဖုန်းတွေမှာရရှိတဲ့ဟိုဒီတယ်လီဖုန်းတွေကဒီချော်ဝဲတွေနဲ့အတူတူပဲလို့ပြောတာပေါ့ဗျာနော်အဲ့လျှက်ကြည့်ကိုဒီလိုတိုင်းသူ့အတူရရှိလာသူဖြစ်ဟုတ်ပါဘူးလျှက်ကြည့်တိုင်းကိုမသိချင်ရှိမှာတော့ဒီလိုဟိုဒီပြောလိုက်တယ်ဆိုပြောလိုက်တဲ့အချက်လည်းဒီဟိုဒီကတိရအောင်ပေါ့လားဗျာရရှိတဲ့ဒီမရှိရတဲ့တော့ပြည်ပြီးမှာတော့ဩခုနကလိုတဲ့မရှိလို့ရှိရင်ဘယ်လိုကတည်းရောဘယ်လိုနေထင်လို့မရဘူးပေါ့ဗျာနော်ကောသာဖတ်တယ်သာဖတ်တယ်ဆိုတာသာဖတ်တာမဟုတ်ဘူးဒီလိုလေသာဖတ်ဖတ်တာဗျာနော်အဲအဲ့လိုမျိုးလို့ပြတ်မှာဆိုရဲဆိုတာဟာဗျာရှိတာပြောတာကတော့ဘာပြောမှမရှိဘူးဟုတ်ကဲ့နော်မရှိတာဆိုပြီးလို့ဆိုရင်တော့ဟောဗျာတဲ့လိုကိုမရတော့ဘူးဖြစ်လို့ကိုမပြတော့ဘူးဟောအဲ့လိုဖြစ်မှာဗျာနော်ရလို့မျိုးလို့ဖြစ်တဲ့အတွက်မဆွဲရဘူးအဲ့ဒီဆွဲရပေါ့ဗျာနော်အဲအဲ့လိုမျိုးလို့ဒါတော့သွားရတယ်ကိုဒါပြေတော့ပဲဆိုလို့ရှိရင်ဒီလိုဒီကွာပါတော့လူသွားတက်ရှင်နေတယ်ဆိုတော့ဒီကနေ့တည်းကနေရာရှိတယ်လို့ဟုတ်တော့တကယ်တော့ကျုပ်စိတ်တွေမပြတ်ဖြစ်နေတာကိုကျဲတော့ရှင်းသားနေတယ်တော့ရှင်းနေလို့ပြောတာဗျာတော့အဲ့ဒီတော့လည်းပဲဒီကတော့မရှိဘူးဆိုရင်ဒီရုပ်ညာလည်းမလဲပါတော့ဗျာဘာတော့လည်းဘာတော့ဦးလို့ဆိုလို့ရှိရင်ဒီနေ့နှလုံးတို့အဆုတ်တို့ဟောတော့ကြောက်ကြတော့အဆရှိရဲ့အဲဒါလို့ပေါ့ဗျာအခုအဆုတ်ဘလုံးကဟဲ့ယူရတော့ရှိနေတဲ့ရုပ်တရားကိုချိတ်ဆက်လိုက်ပြီးတော့လေပတ်နေချတာဗျာချိတ်ဆက်ပြီးလေပတ်နေတော့ဆက်တစ်ခုဖြည့်ပြီးတော့တို့ရှင်းသားနေတာဗျာတော့ဆက်လို့ရှင်းသားနေတဲ့အခါကျတော့အသက်ရှင်နေဆိုတော့ရုပ်တရားလည်းပဲလေပတ်ပြီးနေရဟာကိုအဲ့ဒီပြောနေဆိုတိုင်းလုံးနိုင်ကြတဲ့ဓာတ်ဖြစ်တာကိုအသက်ရှင်နေခေါ်တာပေါ့နော်။တပည့်လို့လည်းအသက်ရှင်လို့ပဲ။ဆက်တယ်လည်းပဲပြောလို့ရှိအောင်ဆိုလို့ရှိရင်ဒီရုပ်ကလည်းပတ်နေလို့ပေါ့လို့အဲ့ဒီစိတ်တွေကလည်းပဲပြန်ပြီးရရှိတာ။အဲ့ဒါကဒီရုပ်ကိုကြည့်ကြည့်လိုက်။အဲရုပ်ကနေပြီးတော့စိတ်ကိုကြည့်ကြည့်လိုက်နေဆိုတော့ဘုက္ခုအချင်းချင်းကျေစုပြုရနေပြီးဖြစ်တည်နေတဲ့ဟာကိုအပြောလို့ထင်တော့ဒါလူအသက်ရှင်နေတယ်လို့ဒီလိုပြောတာဟာဗျာ။အဲ့တော့အဲ့ဒါလည်းပဲပြီးဖို့ခက်တာခက်လိုက်တာလို့ပြောပါပဲကတော့အဲ့ပါပဲဝင်ပါတော့သိကစွမ်းနဲ့ဆောင်ကျွတ်တာပြောတာနော်အဲ့တော့ကျွတ်လို့ဘာဖြစ်လဲနော်ဒါကကျွတ်တို့ဘုရားပြောပြီးပဋိစ္စသုံးပါဆိုတော့သူကြားရတာပဋိစ္စသုံးပါနဲ့ရခဲ့တာကျွတ်တို့ဘုရားလေဟုတ်ပါဘူးအဲ့ပဋိစ္စသုံးပါနဲ့ရခဲ့တာဆိုတော့ဒီပဋိစ္စသုံးပါကိုကျွတ်တို့လည်းနိဗ္ဗာန်ဟောပြောတာကြီးရှိတယ်ပေါ့နော်အဲ့တော့ဒီနေ့ကတော့ဘာနဲ့အဲ့ဒီနောက်သွားပြီဆိုရင်အားလည်းပဲပြောရရလေရောပြီနေပြီဆိုတော့ဝတရားရပြောတာကိုကိုဖြစ်နေတာဗျာနော်အခုတရားပြောတာအဲ့ဒီသဘောကိုတိမပြီးဖြစ်ခြင်းနေဟုတ်တော့တိမပြီးဖြစ်ခြင်းနေဆိုတာလူတွေတိမဖြစ်ပါဟာလို့ကျွတ်တော်ပဲကြာလို့အဲ့ဒီတော့ခင်ရနေပြီးတော့ဘုထွက်ခင်ကြီးမှာဆက်လာလိုက်တဲ့အားတယ်လည်းပဲ၆ဌေနာရောက်ပြီဗျာပေါ့အဲ60နေကြရင်ကတော့ဘလော့နေဟုတ်လဲပေါ့အဲ့လိုဆိုငါပြည့်ရဲ့ညာတော့ဖြစ်လူတွေညာကတော့ဒေဘကူဖြစ်မှာဘူဘကူဖြစ်မှာပေါ့ဗျာနော်အဲ့တော့ဒီတိဒီရတဲ့သူတော်လည်းဘယ်နှယောက်ရှိလဲဆိုတော့ငါ60ခဲရှိတယ်ဟာလို့ငါ60ရှိတယ်ဆိုတော့ငါ့ဟာကိုလည်းဘုရားကြောင့်လည်းဒီရတဲ့သူကိုဖြိုးလိုက်တယ်အများတော့တခါလေဖြောက်ဖြစ်နေကြတာဟာလို့ငါရှိတော့တော့ဟောပါငါရှိရတဲ့တဲ့တော့ဖြောက်ဖြစ်နေဆိုတော့အာရှိရတော့ပြောနေတော့ပြောပြတော့အာပေါ့နော်အဲ့လိုဆိုတော့ငါကျူးရပါဖြစ်မယ်လို့
နာတဲ့ကျောက်တွေကနေတော့သူရက်ကလို့တော့နေနေတာ။မင်းရံပြီးတော့ပဲရက်ကတော့နေမယ်လို့ပြောပြောလိုက်တယ်ဗျ။ရက်ကတော့နေလို့ရှိတယ်ဆိုတော့တော့တော့မကြည့်ပါဘူးဗျာ။တော့ဒီမှာကျတော့ဒီနေ့ကို360နဲ့ငားရက်ကြီးရဆိုတော့ဒီရက်ကတော့360ငားရက်နဲ့စားမှာပေါ့ဗျာ။အဲဒီကနေ့ကလည်း360ငားဆိုတဲ့ကနေ့လည်းဒီလိုအစီရပါလို့ပြောတာဟုတ်တော့နော်။အဲလိုဆိုတဲ့အခါကျတော့မစားရတော့မှလည်းခုခေတ်လိုကနေ့ပြဿနာတွေရှိတာမဟုတ်ဘူး။ခုခေတ်တယ်လီဖုန်းတွေရှိနေတော့ဒါလိမ့်ညာတစ်ချက်တော့နှိပ်လိုက်တယ်ဆိုရင်ကိုယ်ပဲရှိသွားပြီပေါ့နော်။ဒါတော့ဘယ်နည်းနည်းရှိတယ်လို့ဆိုတော့ဗျာ။ဘယ်နည်းနည်းရှိရှိသွားလို့ဘယ်နည်းနည်းပဲရှိရှိတော့ဒါတော့တော့နေမယ်လို့ဆက်ရနေပြီးတော့သုံးပြပြီးတာလား။ရောက်တော့ဆိုရတော့ဗောဗျာနော်ဒါတော့ဒီလိုလည်းအယုတ်လိုရင်းကနေပြီးတော့မှဟောအဲ့ဒီပြန်လာတော့ဒါရီရေးလာတဲ့ကကျုပ်တို့ပဲရေးလာရင်ရေးလာရင်ရေးလာရင်နဲ့နောက်ဆုံးပြီးတော့ကျုပ်ကလည်းသူ့အတိတ်ကလည်းတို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 းလာတာဗျာနော်အဲတိုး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 ပြီးလာတဲ့အခါကျတော့လူတွေဘုရောဖြစ်နေတာတော့ပြောရမှာပဲသူတို့ကိုယ်တိရတဲ့ထပ်တူထပ်ပြဖြစ်တာကိုရှောက်ပြောရှောက်ပြောရတာဗောဗျာနော်အဲ့လိုဆိုတော့လူတွေဖြစ်ကိုယ်တော်ကလိုက်သိနေကြပါသေးလို့ဆိုတာမျိုးသိထားတယ်ပေါ့ဗျာနော်အဲဒီလိုနဲ့အခုတရားပြောတာကအရင်ကတရားပြောတာကတူဘူးဗျာနော်ဒီလိုကတရားပြောတာကတူဘူးဒီလိုကတရားပြောတာကဒါဝိုတရားရပြောတယ်လို့ပြောအောင်ဗျာနော်အခုတော့မဟုတ်ဘူးသိတဲ့ရှိရှိနဲ့ဘုရားပြောနေတယ်လို့ပြောအောင်ဗျာနော်ဒါတော့ဒီလိုလည်းရင်းနှီးပြီးဆောက်ကြောင်းနဲ့ငတ်ကြတာတွေတော်များများတွေ့ရပါတယ်ဗျာဟုတ်နော်အဲ့ဒါနာရတဲ့လူတွေထဲမှာပေါ့နော်တော်တော်ငိုက်ကြတာတွေ့ရပါတယ်ငိုက်တယ်ဆိုတော့စိတ်မွေရနိုင်ဘူးဆိုတဲ့အထိပဲပေါ့နော်ဒါလည်းလို့ဆိုလဲအဲသူတို့လည်းကတော့မွေစားနိုင်လို့ငိုက်တာလည်းဖိနှံနိုင်မှာလို့သိဖြစ်တာပေါ့ဗျာအခုတော့ကျုပ်တရားဟောတာကိုငိုက်ပြီးမရှိပါဘူးဟုတ်နော်အဲနာကြားသူအသိမရှိလို့ရတော့မပြောတော့ဘူးဗျာနိုင်မီးနိုင်မီးနေတာကိုတွေ့ရမှာဟုတ်တာဘာဖြစ်လို့လဲဆိုတော့အကြောင်းအရာကဒီကိစ္စကဘာဒီနေတဲ့အရာတွေကိုပဲဒါလည်းပြောနေတာဆိုတဲ့အခါကျတော့သူတို့လည်းပဲလိုက်တဲ့ကြည့်နေကြတဲ့သဘောရှိပါတယ်ဗျာနော်။အဲ့တော့လူတွေကနိုင်ငံပြီမနေပါဘူးလို့သူတို့ပြောတာ။ဒါတော့ဒီလိုပူပူလည်းပဲလူတွေနဲ့နီးကပ်လာတဲ့အပြောကလေးတွေဖြစ်လာတယ်လို့ပြောတာပေါ့ဗျာ။ဒါတော့တကယ်လူဘဝနဲ့ပြောတဲ့တရားနဲ့အသိကြီးမဆက်ဘူးညာရင်တော့လေ။ဒါမှမဟုတ်လို့ဆိုတာနမောဝေယူနဲ့နမောဝေယူနဲ့ပြောတာဆိုတဲ့အခါကျတော့နမောကငါဘယ်လိုသိနိုင်တာလဲဘယ်လိုယူတယ်လို့ပြီးမှသိရမှာမဟုတ်တာဟုတ်လားဒါကဝိဒိတ်တို့ဘာဟောတာဆိုဝိဒိတ်တို့ဘာလဲစားရတယ်ဒီနေ့ဝေသွားပါဗျာဟောဝိဒါရိသင်္ခါရဒီဘာနဲ့သာတိရေသရမဏရိနဲ့ပေါ့ဗျာအဲ့လိုပြောတဲ့အခါကျတော့ကိုယ်မသိတဲ့ဟာတွေပဲပြောပြီလို့ဆိုတဲ့အခါကျကြီးရမှာပေါ့နော်ကြီးငွေရမှာပေါ့နော်အဲကြီးငွေတော့လဲနေကြကြီးကြတာတွေဖြစ်တယ်လို့ပြောပါနော်ဒီလိုနဲ့ကတော့ဘာဟောတော့မှာလို့ပြည်သူတွေကငါ့ကိုဖတ်ကြည့်မှာလို့အဲဒီလိုပြောရတယ်ပေါ့ဗျာ။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဒီပြည်သူတွေကသဘောပေါက်တာလို့ဒါရှိခဘောကားတွေကိုဖြုတ်တော့မှာအာအဓိကဟောရအောင်လို့အခုငါ့ရဲ့ဒီသာဝကဖြစ်တဲ့တပည့်လေးတွေဟာလို့ရှိခဘောနှုတ်ဘောတော့ပြည့်ပြီးနေကြပါပြီလို့ဟုတ်နော်။အဲဘာကြီးဝဲတော့ကြာနေကြမှာပေါ့နော်။ဟုတ်တယ်ဘောဘောဘောကျန်တော့ကျန်ပါပဲကျန်တော့လည်းဒီလိုတော့တော့ကျန်တာပဲနော်ဘောညွတ်တယ်နော်ဘောညွတ်တယ်ဆိုရင်ဟောဒီဣဇိတောင်းနေပြန်လာတော့ပဲဒီမှာလေဘာကြောင့်ဒီလဲနော်တော့ကြောင့်ဒီကသူလည်းကကြောက်ကြောက်တော့သားမှာပေါ့ဘူးဆိုလို့နော်ဟိုတက်တက်လုံးဆက်ပြီးတော့ဒီလာဒီအိတ်အိတ်ပြုနေပြုလာခဲ့ရတဲ့သူဆိုတော့လည်းပဲကောင်းတဲ့သူကိုဖြတ်လို့ပဲကြောက်နိုင်ပါလို့တော့ဒီတဲ့သူသားအငယ်မြတ်ကြီးကပြေးသွားတဲ့ဘုရားတော်ကပြေးသွားတဲ့သားငယ်လို့တဲ့သူကလည်းသူလည်းပဲသူ့အဖေကိုတော့အဲတန်းကြတဲ့အနေနဲ့တော့ဖေကိုပဲမမြင်လိုက်တယ်ဘဘဝတိလိုက်တယ်တဲ့ဘာလို့ကြားတော့ပေါ့နော်ဘဘဝကလည်းဒါဘူလူလူဒီလူလို့တဲ့သူလည်းထင်တာပေါ့နော်ဘာလို့လူလူဒီရောက်လို့လဲအဲဒီကကျုပ်ကကျုပ်ဒီဒီအကြောင်းကကြားတဲ့ခါကျတော့ဟာလို့ဘာလို့ညောင်းတော့ငါ့ကိုပြုလူချောင်းချောင်းပြီးတော့ပေးကမ်းလူကနာမရှိဘူးလို့ငါ့ကိုပြောဟောတာလည်းဘာလို့ညောင်းနာရပါလေပေါ့ဒါကတော့ငါ့ရဲ့
တော့ဟိုးလာတယ်ဟောတယ်နောက်ဘဝကတော့ဖြစ်ဖြုတ်တာကြီးရယ်ပဲလို့တော့ဘဝဖြုတ်တယ်ဟောရီဟောလာလို့အဲ့ဒါတွေကတော့ဘာလို့ညတော့အဲ့ဒီနောက်ဘဝကြီးကြီးကိုယူနေသေးများလို့အဲဘဝနေပြီးတော့ဟောလိုက်တာပေါ့နော်ဟောလိုက်တာအဲ့ဒီတော့ဘေးကကမြန်မာမရှိပါဘူးတယောက်တယောက်ကြီးရှိရမယ်လို့ထင်တယ်ဘုရားတရားကြီးဖြစ်တာတော့ပဲလေအဲ့လိုဆိုတော့အော်ညကြားသွားတဲ့ခါကျအမလီကကိုညက်ကလေးပြောပြီးကျိုးပြီးတော့လာတာလည်းစားတယ်။စားသူလည်းအဲငါဘူးသင်စားတရားနာတော့ပေါ့နော်။တရားနာဟိုတလုံးကတော့ကိုပြီးတော့တော့သူသားသေးရပေါ့နော်။သူသားသေးတဲ့ခါကျတော့ကိုပြီးနေသေးရဆိုတော့လည်းပဲတိတ်ကြီးသေးကြတာဆိုတော့ခါကျသူတော့တွေ့ပြဘူးလေ။အဲသူသားကိုလည်းနားမလဲတဲ့ဘာလို့လဲဆိုတော့အရေးသားတွေဒါရေသားပေရောရောလင်ပေရောရောဖီပေရောရောဒီပေရောရောကိုမပြူးရတဲ့အားလုံးရှိဦးတဲ့ကိုဒီသားတွေကကျတော့ကိုလည်းဘာမှမပြူးရဘူးတဲ့ကိုတော့မကြည့်ဘူးတော့နော်အဲ့ဒါကသူစိတ်မကောင်းဘူးတော့ဗျာအဲဟုတ်တယ်ဘိုးကလည်းပြောတာပေါ့ဒီဘောမဖြစ်နေဗျာလို့ခေတ္တရည်ဒီလိုဖြစ်နေတာဆိုတော့ဘာညာလည်းပြောတာပေါ့ဗျာအဲတော့တခါသူ့ရဲ့ခြေမလုံးတဲ့သူကနေပြီးတော့သူသားနေတာကိုအဲ့လိုဆိုတော့ခြေနဲ့ပါလို့ခြေနဲ့အရှိပြပေါ့သူကတော့အစီအလာစနေကြီးရဲ့လည်းရှိနေတာသူကအဲဒါနဲ့ဥပ္ပယ်ဖြစ်တဲ့ဘာလို့ကြောင့်လာပြောတာပေါ့တော့အဲ့လာပြောတဲ့အခါကျဝိညာဉ်ကတော့ပြုတ်ဖြစ်ဘူးပေါ့အဲ့ဒါကဒါကအနေနဲ့လည်းမရှိတော့ဘူးမင်းတို့ကတော့ကိုယ်ယောက်ျားဖြစ်တဲ့အတွက်လှုပ်ရှင်တာဆိုတော့မင်းတို့ကငါတားလည်းမတားဘူးအဲ့ဘာလို့လာပြောနေလဲငါအဲ့ဒါကိုမနိုင်တော့ဘူးဆိုတော့အဲ့လာလေလာပြောတာပဲရင်းလာလာပြောတာပဲဟုတ်တော့အဲ့လိုက်လာခဲ့ဖို့လိုက်လာဖို့ရံအတွက်အဲ့ဘောင်းကြီးလည်းခေါ်တယ်ဘောင်းကြီးကခုကမလိုက်ဘူးဒီတော့မှာဟိုလေအော်သူ့ကိုဒါလေးတယောက်ကျန်တော့တာပေါ့နော်အဲ့ဒါတပည့်ကလည်းလည်းသိကြဘူးပါလို့အဲ့ဒါလေးတယောက်ကျန်တော့တာအခုအိမ်မှာလည်းတယောက်ထဲနေနေရတာလို့ဆိုတဲ့ခါကျတော့ကျွန်တော်ဒီနေ့ဒီချိန်ရောက်တော့ဖုန်းဆက်ပေးရတာပေါ့နော်စကားပြောပေးရပါဗျာအဲခုတော့ငပိရမလို့ပြန်ရောက်လာပြီလို့ပြောရနော်အရောက်လာပြီဆိုတဲ့အခါကျကျိုးတဲ့အာပြောနေလို့ရသွားပြီပေါ့နော်အဲ့ဒီတော့လူစရာတိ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 နေရလို့ရှိပြီးပြီးတော့ဒီဘာရလည်းပဲခေချင်းထင်တာအဲလည်းများတယ်ကနော်အဲ့လိုဆိုတဲ့အခါကျတော့ဒါကလည်းတော့ပုံစံပြရတာပေါ့နော်အဲ့လိုပေါ့ဆလာရတော့တော်တော်တော့မာရယ်ဗျာဒီလိုကြတော့နော်မရှိတော့ဘူးပြုတ်သွားပြီးနေတာပေါ့ဗျာတော့ဒါကတော့ခုမှပြုတ်တာလည်းမဟုတ်ပါဘူးပြုတ်နေပြီးတာပြီးဒါခုကြတဲ့အခါကျတော့တကယ်ကိုတော်တော်ပြီးပြုတ်နေပြီလို့ပြောရတော့တော့ဘာလို့အဖြစ်နဲ့စမ်းတက်လိုက်တဲ့အခါကျမှသိတာလားလို့ပြောကြပါမယ်နော်ဒါအဖြစ်ကကိုကဟာတကယ်တရားရမရှိတော့ဘူးလို့ထင်တော့သူ့စိတ်ထဲမှာမရှိတော့ဖြစ်သွားပြီပေါ့နော်အဲလိုပေါ့ဗျာကျွန်တော်တော့ကျိုးတော့ဘဝကိုကျွန်တော်ဒီကြီးသားထောင်ထဲတော့ငါတော့ပဲဒီပေါ့လေခါလာငါတော့မှမတွေ့ကြအောင်လည်းပဲအစိုးရနေရောပြုတ်ပြင်နေရဆိုတော့ကျွန်တော်အဖြစ်ချင်းဖြစ်မှာပဲပေါ့ကျွန်တော်တွေလည်းတရားမှရကြစီရဲ့ငါလို့ဆိုမျိုးအားနေတာဆိုတော့ကျွန်တော်တွေးတော့ပြည့်ရတဲ့ကြောင့်ဘာပဲဖြစ်နေနေနောက်တစ်ခါရာဒီနောင်ဘဝနဲ့ဆက်လင်းလို့တော့ဒါလိုတစ်ခုတည်းရသလိုမရှိနေတာကိုတွေ့ရပါတယ်ပေါ့အဲ့တော့ဘဝရှိတယ်လို့ယူတာကတော့သတ္တရမိစ္ဆာဒိဋ္ဌိဖြစ်တယ်လို့ခေါ်ပေါ်လာကတုံးတဲ့တို့ရုပ်ပြီးပြောခဲ့တာရှိတယ်မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာကိုယ်ကလည်းမဟုတ်ဘူးသိပါလားဘယ်လိုမိစ္ဆာဒိဋ္ဌိပြောတာဟုတ်ကိုယ်ကတော့မကိုယ်ကလည်းသူမိစ္ဆာဒိဋ္ဌိလို့ပြောတာမဟုတ်ဘူးဗျာအဲ့တော့ကိုယ်ကလည်းမှာပဲဒီဘဝတွေကိုယူနေတဲ့သူဖြစ်တယ်လို့ယူနေတဲ့သူတွေဆိုရင်သတ္တရမိစ္ဆာဒိဋ္ဌိအဖြစ်ဘူးလို့ယူနေတဲ့သူဆိုရင်လည်းဝိသရာမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိလူဘာတွေဖြစ်ပုံနဲ့မျိုးမျိုးပဲဆိုပြောပြရတယ်လို့အဲဒီမိစ္ဆာဒိဋ္ဌိကိုလို့သူတို့ဘာလို့ဖြစ်လိုက်တာအောင်ပါပြီးပြီးတော့သူတို့ပြောနေကြပါပြီပေါ့ပြောနေကြပြီဖြစ်တဲ့အတွက်ဒီမိစ္ဆာဒိဋ္ဌိနဲ့လုံရမယ်လို့ကဟုတ်မိစ္ဆာဒိဋ္ဌိနဲ့လုံရမယ်လို့ကကိုမလုပ်တော့ဘူးလို့ဟုတ်နော်အဲ့ဒါကကန္နာလောက်တော့မှဘာဖြစ်လို့ပြီးရလဲဘာဖြစ်လို့ကမ်းမလဲခန္ဓာပြီးရဲ့ကမ်းတဲ့အတွက်ဘာဖြစ်တယ်လဲလို့ဆိုတော့သူစုပါအကြောင်းပြီးပြင်းပြင်းမြင်ပြီးတော့ပဲသူတို့လောက်နေကြပြီတော့တော့မမြင်တဲ့အရာကိုပြီးပြီးတာလား
มันเล่าคู่ลูกอ๋อไอ้ลูกเจงานุทุกไปนี่ยังไม่ย่าหรอเอาย่าตัวเองลูกก็เยอะมาลูกเอาเนาะแต่เมื่อวันที่เราชิมว่าน้องว่าเท่าป่ะแต่ช่วงนี้ไม่จางเงาชิมว่าน้องว่าส่วนใหญ่จางเงาลูกเองอ่ะรอผู้ชมที่ชมยังชมอะไรเนี่ยตอนนั้นเดี๋ยวเราชิมอะไรเนี่ยဒီလိုတည်းတော့ဒီစအတူတူကြီးနေလိုက်တာလေလောကဝိညာဉ်ဝင်နေလေဒီတော့ဘုရားကျုပ်တွေကမေးလို့မရအောင်အတွက်သူကျုပ်ဘောကစိတ်ရောက်တာကိုသူသိရပါတယ်ဗျာနော်ဒါဝိမလို့တရားတော့မရဘူးသူဟာဟုတ်တော့ဝါဟုရောတဲ့ကားတဲ့ဘောမန္ဒီဘူရောလားဟုတ်တော့နော်အဲဘောနတ်လားဒီခါတော့နေပြီးတော့ဆရာကြီးပဲဗျာနော်အဲလိုအဲ့နတ်ဒီလိုဘာဒီလိုသုံးနေလို့ဆရာတွေကားတဲ့အခုကတည်းကဘောက်ထုတ်ရိုက်ပုတ်ပြောပြလိုက်တာပဲကနော်အဲ့တော့သူကအဲ့လိုဆရာကြီးဖြစ်နေတဲ့အခါကျအဲ့ဒီကတည်းကသူ့နိုင်နေတယ်လို့ကိုမြင်ရသည့်နဲ့မြေသာကြီးလို့လို့ကိုဖြစ်နေကိုရပါတယ်ဗျာဘာကြီးဝင်းနဲ့ကိုသိုးတော့တယ်ကြည်လားဒါဆရာကြီးကိုသူရဲ့သိုးတော့တယ်ဗျာဘယ်လိုတော့ပြောလို့မရဘူးဘယ်လိုတော့ပြောလို့မရရင်တော့လေဒါမတတ်နဲ့ဦးလို့အဲ့သူ့ဆွဲတဲ့သူနေပါပဲလို့ဒီကောင်ကလည်းဆိုရင်ကျတော့ပထမအကြိမ်ထောလွတ်လာပြီးတော့ပြန်ကြတော့ကာအတိမခံရဲ့ဆရာကြီးကျုပ်ကြီးဖြစ်သွားပြီနော်ဟုတ်ပြန်အကြိမ်ကျုပ်ကြီးပြီးတော့ဘယ်လိုမှကိုပြုံးလို့မရဘူးသူလည်းတကယ်တကယ်နဲ့တတ်နိုင်ကြတယ်ပြောကဆရာတို့ရဲ့အနေထားလေးတွေပြောကဆရာတို့ရဲ့စိတ်ပညာအနေထားလေးတွေကိုပြောပြတာသူကနည်းတော့ပြောင်းပြောင်းတော့လာတယ်ဒါနဲ့ခုကသုံးနေတဲ့ဒီဟိုပြောကတွေကတူအချောက်နိုင်ဘူးပြန်နော်เออไม่ชอบไหนเนาะဆိုပြီးတော့โอ้ถ้ามาชัวร์อ่ะขอลูกตั้วไล่โอ้เมียโดอ่ะขอลูกตั้วไล่ติดเจ้าเนี่ยแหละก็คืออ้าเลยงาเลยกูไม่ชินบะโลได้แล้วดูแลกูไม่ได้ผิดหรอกอ่ะเนาะก็คือตะปาไม่เจ็บอยู่อ่ะเนาะเออตู้กูไม่ได้ผิดพี่กูผิดได้แล้วจะตีหลุดได้ดูว่าดูว่าชีปุ้งใต้มู้ตัวเอาเวไล่ได้เนี่ยอ้าเนี่ยไม่ใช่อ่ะเสียหรอกဟုတ်ကဲ့ဒီပေါ်ကတော့အဲလိုလေးတိကျတော့မလုပ်ဘူးဒါပြတော့မလုပ်နဲ့တော့သမီးကတော့တမူတူနေတယ်ကွာတမူကတော့ဘယ်လိုလဲတော့ဆိုရဲကြသူသူရှင်းရုံနဲ့လဲရတာလေဘာလို့တော့သူသေးရတော့ပြောတာသေးတယ်ကွာသူသေးရလမ်းလိုက်ပြီးတော့သူကတော့လည်းပြေဝဲနေသွားတာလို့ပြောချက်ပါဆိုကြတော့အဲဆွမ်းလာတော့ရေသူ့ဘက်ကတော့ပြောနေတယ်တော့ဒီတော့ပြူရလဲပေါ့ဒီကောနိုင်သလားလဲမသိမနိုင်သလားလဲမသိဘူးနော်အဲလိုဆိုတော့လည်းသူ့ဟာသူယုံတဲ့အခါကျတော့သူသေးသူတော့ပဲဆိုပြီးတော့ဘယ်သူသေးရလဲပဲအဲ့လိုမျိုးပြောတဲ့ဈေးကမဟုတ်တာဆိုတဲ့ဒီကမပြောဘူးလို့ဒီလိုပြောအောင်ပြောတော့လူကလောကြီးလို့ဆိုရင်တော့ပြင်းမကူမရဘူးလို့ပြောကြတော့အဲဘယ်ဝင်အဲ့ဒီသိမလုပ်ခဲ့လို့ကိုပြောဟာရနော်ပြောလဲရတော့ရပါတော့ဘူးပေါ့ကွာအဲ့ဒီတော့ပြနေဥပါပဲနော်ဘယ်လိုလဲဘယ်လိုလဲဘာလို့ဒီလိုကိုအကန့်နေလို့ပြောတာပြေပြေရတာတော့အခုကတော့ဘာလို့တော့ကိုယ်ကြည့်တော့ပြောတယ်ကပြိဿဒုဘကဒါပြောတာကတော့ပြိဿဒုဘကလူနဲ့လူကလဲပတ်နေတဲ့ဒီရုပ်ဓာတ်တွေပေါ့ကွာရုပ်ဓာတ်တွေကလူမဟုတ်ဘူးကွာဟုတ်တော့အယုဒဏ်ရဲ့လက်ပတ်မှုကိုအဲဒါကောင်းနေလက်ပတ်လားသူတွေလက်ပတ်လားဆိုတော့ပြည့်စက်သူကနေမြင်ပါလိုက်တာဆရာကလူတွေပြုပြမှုရာကဆိုရင်အဲ့ဒီသူပေါက်သွားရတယ်ပြီးတော့သူဖျားဖြစ်သွားတာအားဗျာတော့ဆရာကတော့လူတွေပြင်းတယ်လို့ဆိုတာကိုမသိဘူးဘာကြည့်လို့လဲတော့လည်းတစ်ခါပြီးတော့တရားရှာတယ်လို့ဆရာကနော်တော့လည်းပြုပြီးတရားရှာရင်းကနေပြောတာအော်လူကဒီရုပ်တွေနဲ့နာမည်နဲ့လေပတ်နေတဲ့ဟာကိုသူကောင်းကောင်းမြင်သွားပြီးတဲ့ခါကျတော့သူကအဲ့ဒီစက်ကိုပြီးသွားတဲ့ခါမှာပဋိစ္စသောဘဆိုပြီးတော့သူကလည်းဖြစ်သွားတာအားပြန်တော့ဒါပဋိစ္စသောဘကိုအဲ့ဒီတော့အထက်ကြားတာပေါ့အတော်ပြောသူပြောနေဒီမသိရတဲ့ကလုံးကြီးကလည်းပဲအများပြအဲ့ဒီကလုံးကြီးကိုပြောတော့သူလည်းအိတ်ခင်ရမှာပေါ့တော့ဒါပေမဲ့ဘယ်ကနေကျွတ်သွားရတယ်လို့တော့မသိဘူးပြောတာတွေနားကြီးပြီးတော့ပြတ်သွားလားမသိဘူးရတဲ့ခါလဲအဲ့တော့ဘဝတွေတော့အတော်များများပြပြလိုက်ကြပါလေကနော်အဲနောက်တော့ပြပြလိုက်ကြတဲ့ခါကျတော့ငါတို့ပြနေနေသူတို့ပြအစွဲရတော့တော့ဘဝကိုဆွဲနေတယ်ဆွဲရတော့ဟောပြုတ်သွားတာပြန်တော့အဲလိုပြုတ်သွားတဲ့ခါကျမတော်ဘူးတော့ပြတ်သွားပါပြီ
အဲ့လိုမျိုးလို့အခုအပိုင်းကနေပြီးတော့ခါပြပြီးတော့ပြောလိုက်တဲ့အခါကျတော့ဟာလို့တို့တည်းလေးလို့အဲ့ဒီနဝရီကတော့ပြုတ်ပြီးနေပြီလို့ဆိုတော့လို့နဝရီပြုတ်တာကလည်းပဲဘာမှမရှိဘူးနဲ့ပြုတ်တာလည်းမဟုတ်ဘူးဟုတ်ပါတော့ဒါကတော့ဒီလိုရှိနေတယ်ဒီလိုရှိရတာနဲ့နဝပြုတ်ပုံလေးကိုတခါလဲအမြင်ကြလိုက်တဲ့အခါကျတော့အဲဒီရနေပြီးတော့နဝမသွားဘူးလို့ဆိုတဲ့အမျိုးပေါ့နော်အဲ့တော့ဒီကံဒီမှာဒီကံဟာဘာဖြစ်တယ်လဲဘောနာလို့ရယ်ဘယ်ဘယ်လိုကောင်းလို့လဲဘောနာလို့ရယ်ဘယ်လိုကောင်းလို့လဲလို့ဆက်ပြောလဲတကယ်မလိုက်ကြဘူးညာလိုက်ပြီးတော့မကြည့်ကြဘူးဗျာတကယ်တော့ဘဝမရှိတော့တာကဘာလို့လဲလို့ပြောရင်ဒီမှာတဲ့ဖြစ်ွားဖို့ကြည့်လို့ရတယ်ဒီမှာတဲ့ဖြစ်ွားဖို့ကြည့်ပါအဲ့ဒီဘောနာလို့လို့ကောင်းတာတွေနဲ့မကောင်းတာလို့လို့မကောင်းတာဖြစ်ကုန်ပြီလေပတ်တာသိမှာမဟုတ်လားဘောနာတိမမကောင်းတာဖြစ်လို့မကောင်းတာတွေအဖြစ်သွားတာမကောင်းတာလုံးလို့မကောင်းတာဖြစ်သွားလို့ဒီတိမ။ဟောဒီမကောင်းမဖြစ်ချင်ဘူးဆိုရင်အဲဒီမကောင်းတာတော့မလုပ်တော့ပါပဲလို့ဆိုတာမျိုးဖြစ်မှာမဟုတ်လားဗျာ။အကောင်းတာလုံးလို့ကောင်းတာဖြစ်တာကိုတိမ။အာငါကောင်းတာဖြစ်ချင်တယ်။ကောင်းတာဖြစ်ချင်တယ်ဆိုရင်တော့ကောင်းတာတော့ငါလုပ်ပါလို့ဆိုတာမျိုးပေါ့ဗျာနော်။အဲအဲ့လိုမျိုးကိုပြင်ရမှာမဟုတ်လား။ပြင်တော့ဖြစ်ကပြောက်ဘူး။ဘောမာကျုပ်တို့ကြောင်းပါခင်ဗျားတို့ပြီးနေတဲ့ဥထောဟုတ်တော့နော်အားသေးလေးတော့တယ်ရေကဆိုအရက်ဒီလည်းပဲတော့တယ်ခင်ဗျားတို့တော့ပေါ့လေဒီပါလေနေနေပါပါတော့နော်ဒါပေမဲ့နေတိုင်းတော့တော့တယ်လို့ရှိရပြန်တော့တော့နေနိုင်ဖို့လားနော်ဟုတ်ပါဘူးအဲဒီမှာရတော့ရေအော်တရားကံလည်းမြောက်တယ်လို့တော့ဆိုတော့မဟုတ်ပါဘူးဟုတ်တော့ကံမမြောက်ဘူးတော့ပါလေပဲဒါမသိမြတ်တဲ့အရာပဲလူနဲ့မသိမြတ်တဲ့အရာပဲဗျာနော်ဒီမှာကိမဲစားဖို့ပဲဗျာနော်ဒီလိုပါဘူးဘယ်လိုလုပ်ရသေးတာဘူးပါတော့ဒီလိုကပြီးသွားပြီအဲ့ဒါကြီးပဲဘာရက်တော့ဘူးလဲဥပမာပြောရအောင်နော်အဲ့အဲ့လိုမျိုးလို့ဖြစ်နေသူတို့တောက်ကြနေကြတော့တောက်တဲ့အတွက်ငါဘာဖြစ်မှာလို့မေးရင်သူကလည်းသိကြတာမဟုတ်ဘူးဒါတော့သွားနေတာကဒီရက်ကလေးတရားပြတဲ့နေရာအနေထားလည်းဒီလိုချက်လို့သူတို့ပြတ်ထားတယ်ကောင်းမွန်တယ်သူတို့သိခဲ့ပါဖြစ်နေတာဘူးရတော့အဲမထားတာလားလို့ပြောတဲ့ခြေနေဥပေးမြင်ရတော့ဥပေးမြင်ဆိုရင်ဒိုင်းလာရှုခဲ့ဘူးလားပဲဟုတ်တော့အရင်လဲတောက်ခဲ့ဘူးလားဘာမှမလုပ်ဘူးလားလို့ကိုမရှိအလောင်းစားကစားတွေဆိုလဲအမလေးတခါတော့တော့ချောက်ကောင်ခြေရင်တော့တော့ချောက်ကောင်ခြေကအမလေးဒီလူမျိုးငယ်လေးဒီမှာပါရှိတယ်လို့ပြောတော့မယ်သူ့လာမှာကိုတခါတဲ့အဲ့ဒါတော့ချောက်ကောင်ခွင့်တာလေဗျာဘာဒီရမ်းတော့36ကိုပြနေရတော့သူပြောလို့သူရပဲကြောက်ဦးတယ်ဘောတော့ညာအားရှိတယ်ဗျာသူပြောတဲ့တွေတော့လောက်တာလို့ပြောကြပါမယ်เนาะဒါကြောင့်ဘာဖြစ်လို့ဆိုတော့အလောင်းစားကစားတွေကလည်းလူဆွဲတယ်ဒါကြောင့်ဘူးရဲ့ဇီဝတွေကလည်းလူဆွဲတယ်အဲဒီလိုပဲခါရဲအပြောပွားလိုက်ရင်ပဲလူဆွဲနေတယ်အဲလူဆွဲနေတဲ့အရာ6ခုပေါ့เนาะအဲ့ဒီအရာ6ခုကလူပြက်နေတယ်ဟောဗျာနေကလူပြက်ကြောင်းအချက်ချက်ချက်ဆိုပြီးတော့ပြောနေတာရှိတယ်ပေါ့နော်။ဒါပေမဲ့လူရဲတော့လုံနေတာပဲ။ဒီဆွဲတွေကိုအတွက်ကြဘူးရတော့။အဲ့လိုအတွက်ကြဘူးလို့ဆိုတဲ့အခါကျတော့ရှောက်တော့ဘွား။ဘယ်လိုလဲရှိဘွားတော့ဘွားဆိုလို့သူရဲ့ရှိဘွားတော့ဘွားဆိုမယ်ကြငယ်ငယ်ကလေးအစ်။ဆောက်ပေမဲ့လည်းခုနလိုကြီးကလဲတော့ဒါပဲသူငယ်ရှူတာပဲဟုတ်ပေါ့နော်။အလောင်းစားလဲလို့ဒါပဲမိမလည်းလိုက်တာပြောလို့ပြတော့အခုလို့ပါပါရ။လည်းလာမိတယ်ညကောင်းတာမှန်ရပါဗျာအခုကအလုပ်လုပ်ခိုင်းတယ်ဘာမှအထိတ်ထိတ်တော့ဟုတ်တော့တကယ်တမ်းဆိုရင်တော့ဘာမှအထိတ်ထိတ်တော့ဆိုပဲသူ့အိမ်ရှိပါပဲဒီလရှင်ကလာပြီးသုတ်ကန်တယ်ဆိုတော့လောင်းတယ်ဟောဒီလရှင်ကတော့ဆိုတော့မလောင်းဘူးဟုတ်တော့ဘာကြီးတော့လာလူကလည်းသူမရှိနဲ့ဟုတ်တော့ဘာလို့တော့တော့ဘာမှရှိအောင်လို့လဲဆိုတော့သူတမီးကလည်းသူကသာမထောက်ပါဘူးဒီဘက်ကလည်းဒီကနားမထောက်ပါဘူးဗျာ။တူကြီးလို့တဲ့သူကအကြောက်လို့တဲ့သူကပြောတယ်ဆိုနားတော့ရှင်းပြရပါတော့။ဒါမျိုးလည်းသူကလည်းပဲကိုကြီးသိက္ခာကောင်းကောင်းတဲ့ပြောနေတာမဟုတ်တဲ့ခါကျတော့တာတူကြီးမလိုက်တာကြတာဗျာတော့။လူလာတကယ်ကြတော့လောက်တဲ့မလောက်တဲ့လို့ပြောတာကဒီကြီးဖြီးမရဘူး။မလောက်တဲ့ပုံကနေပြီးပြီးကြလားမလောက်တဲ့နေထိုင်ပြီးဘူကွယ်ကြတဲ့ရောက်ကပါအဲ့တော့ဘာသာတူတဲ့တကယ်ကိုသင်္ကန်းတာဖြစ်တာလို့ပြောရမှာပေါ့နော်။ဒါလည်းဆိုတော့ဟောဘာဘက်ကိုမရှိအောင်လို့ပြောကြတယ်နော်။ဒါကတော့သူလည်းပဲရှင်းနေတာမရှိလို့ပေါ့နော်။
အပေါ်တော့ချင်းချင်းကြောင်းဆိုတာရတော့ကျုပ်ကတော့သူ့ကြီးလောက်တာဖြစ်နေတော့တော့ချင်းချင်းပြည်တာပေါ့ဗျာနော်ဘာဘာလုံးကြည့်တာမှမဟုတ်တာဆိုတော့နော်နောက်ဘဝကိုမယူတာဘာလို့မယူတာတော့ပုဂ္ဂိုလ်ပေးတဲ့အခါကျတော့ငါရဲ့ဆရာဖရာလို့ငါရဲ့ဆရာရဲ့ငါရဲ့ဆရာတော်ဥပ္ပိပေပေါ့ဗျာနော်ဥပ္ပိကလေးတို့အဲတပတ်ဆရာလေးတို့ဒိတ်ကြီးဆရာလေးတို့ဆိုရင်ရှိတာပေါ့နော်အဲ့ဘုန်းကြီးကငါဆရာဖြစ်ပေမဲ့ဒီကတော့အဲ့ဒီလေငါဆရာဆိုတာမဟုတ်ဘူးငါဆရာရဲ့ဆရာတရားဘုရားဖရာငါလည်းဖရာကိုပဲအောက်ပြုလို့လုပ်တာဆိုတော့ငါရဲ့ဆရာအချုပ်ကလည်းဖရာပဲအဲ့လိုဆိုငါဆရာအချုပ်ဖရာကနေပြီးတော့ရှင်းလာပြီဖြစ်တယ်နောက်မှလည်းဖြစ်တယ်လို့ဆိုတဲ့ဇာမျိုးငါပြမပြောပါဘူးလို့ဆိုတဲ့ဟာမျိုးသူပြောကြတဲ့ဟာကိုအဲ့လိုဒီမှာတွေ့အဲ့ဒီတွေ့ရတယ်ကွာရှိကွာနောက်ဘဝတွေတဲ့မှာကိုယ့်ကိုနှိမ့်ချတာအဲ့လိုပုဂ္ဂိုလ်နှိမ့်ထားရတာနဲ့အခုကိုယ့်ရဲ့ဆရာအချုပ်ကဓာတ်ကြီးကိုမရှိဘူးအဲဒီလူလို့သူပြောလိုက်ပြီထင်တော့အဲ့ဗျာလို့တော့ရဲ့တော့ဗျာပြောလို့တို့อยู่ပဲတို့မေမတည်ဘူးဆိုတာသိတဲ့ခါကျတော့ဟောတို့ပဲသူပြောလို့ဟောကုကြီးတွေပြောလို့နေမှာဟောကုကြီးတွေပြီးလို့နေမှာပေါ့လေအဲ့လိုခိုင်းလိုက်ကြဒါကကိုယ်ဘုန်းကြီးလုပ်တဲ့အခါကျတော့လေကိုယ်လည်းမသိဘူးကိုယ်ရဲ့တကယ်တော့ဘာလို့လဲမသိဘူးဗျာတော့ဘာလို့ပါတော့အဲအဲ့လိုဆိုတော့ဒါနဲ့သူကလည်းဘယ်လိုလုပ်ပြီးဒီတော့ဘာရရောက်တာတော့မေးတော့ဟောခင်ဗျားကပြောခဲ့လို့ပေါ့ဟုတ်တော့ခင်ဗျားကြီးကရောက်တော့ခင်ဗျားကျတော့လည်းဒီလိုအောင်လည်းဝီလဝီလနေအောင်ပါပြီးတော့ဒါမကြည့်တယ်ဘောဗျာအဲဒီမှာနေတဲ့အခါကျတော့နောက်ဆုံးခဲ့ကြတော့ဒီအရိယာတရားကိုလိုချင်နေချိန်တော့ဘုရားဟောရင်မရှိဘူးပြပေါ့ဘုရားဟောရင်မရှိဘူးဆိုရင်တော့ဟောတယ်လို့ပြရတာဘယ်အနေပြရတာလို့ဆိုတော့ဘုရားတရားတွေကနေပြရတာဒါလို့ဆိုတော့အရိယာတရားလိုချင်တော့အရိယာဖြစ်တဲ့ဘုရားကြီးပဲသွားရပါလို့သွားရလို့တဲ့ဘုရားကြီးကိုသွားလိုက်တာဘုရားကြီးကြားတဲ့အခါကျတော့လည်းပဲကျက်ပါဟောတယ်ဆိုတော့မသိပါဘူးဘယ်လိုတော့လဲဟောပါတယ်မိသားစုလည်းဟောပါတယ်တပည့်တော်လည်းဟောပါတယ်တန်တလကတာတို့လည်းဟောပါတယ်ဆောက်ကြည့်ရပါဗျာ။ဘုရားအရိယတရားတွေလို့မသိဘူးဗျာ။ဒီကတော့ဘယ်လိုတော့လဲအရိယဖြစ်ဖို့အတွက်ဟောတာ။မင်္ဂလာတုတ်ထဲက38ဖြာဖြစ်တဲ့မင်္ဂလာတွေအတိုင်းသာကျင့်တာ။ကျင့်ရင်အဲ့ဒီအကျင့်အတိုင်းနဲ့အတိတရားဖြစ်တဲ့အတိညာဉ်ကိုရလာလေ။အဲ့ဒီအတိညာဉ်ကိုရလာရင်38ဖြာမင်္ဂလာအတိညာဉ်နဲ့ရရင်ဒီတော့အရိယပေါ့ဗျာ။အရိယဖြစ်ကုန်ဖြစ်ပြီ။အဖြစ်ကြောင့်လူကြည့်ပြီးလို့ဆိုတာပေါ့နော်။အဲမေတ္တာစိတ်ဓာတ်ဆိုတာလေရွတ်လိုက်ကြတာတော့တော့ကျန်နေအောင်နော်။အဲဘုန်းကြီးတိုင်းမေတ္တာစိတ်ရတဲ့ဘုန်းကြီးဆိုတော့ရှိလို့ဘုံဖြစ်မှာဟုတ်နော်။အဲအဲ့ဒီမေတ္တာတိုင်းကတော့တမန်တော်ကြည့်ဘူးရနော်။ဘယ်တမန်တော်ကကြည့်ဘူးလို့ဆိုရင်တော့လည်းအဲ့ဒီမေတ္တာစိတ်ကအရိယဖြစ်ဖို့တဲ့ဟောခဲ့တယ်ဘုရား။တကယ်လို့ဆိုတော့ဝိတုကိုကြည့်ရင်တော့အဲ့ဒီစိတ်ဓာတ်ဟောလိုက်တဲ့ဘုန်းကြီးတွေဟာအဲ့တော့ကယူပြီးတော့တော့ပြန်ပြီးတော့သူတို့ကြည့်ကြတယ်ခင်ဗျ။အဲ့ဒါတွေကြည့်လို့များလားဗျ။ဟုတ်တော့ဒီမိတ္တသုတ်တံကိုကြည့်လိုက်လို့တော့အဲ့တော့ပြောလို့ဆိုရင်မိတ္တသုတ်တံရဲ့အရိယာတရား၊မင်္ဂလာသုတ်တံရဲ့အရိယာတရား၊ဓမ္မစကြာရဲ့အရိယာတရား၊သစ္စာလက္ခဏာရဲ့အရိယာတရား၊ဒိဋ္ဌိသောဘရဲ့အရိယာတရား၊မဟာတိရုဌာန်ရဲ့အရိယာတရားပေါ့။ပြောဟုတ်ကြတယ်။တရားတစ်ခုတည်းဟာအရိယာတရားမဟုတ်တာလို့တစ်ခုတော့ရှိဘူး။ဘုရားတရားမဟုတ်ရဘုရားအရိယဘုရားဟောထားတာလို့ပြန်လုပ်ထားရင်တော့အဲ့ဒါအတုလုပ်ခဏောင်းအရိယတရားမဟုတ်ရပေါ့ဗျာအဲ့တော့ဘုရားဟောထားတာပါနေမြအရိယတရားဖြစ်တယ်။ဒါမျိုးကျုပ်ကဒါရီအရိယတရားဆိုလို့ပြီးဦးဗျာမသိတော့အဲ့လိုဟိုလူတွေစဉ်းစားလိုက်ဒီလူတွေဝေဖန်လိုက်တဲ့ဟူပြောင်းပြောင်းဝေဖန်လိုက်ဒီပြောင်းပြီးစဉ်းစားလိုက်တယ်လို့ထင်တာပါတကယ်ပါသွားပြရတော့ဘယ်လိုကြီးကြီးကောင်းတာဒီလိုဘုရားကိုမေးရကျေးဇူးပါဗျာဇနဝါရီပြည်ပြီးတော့ဖြစ်တယ်ဆိုရဲအယူဆပါတယ်ဆိုဗျာယူဆလို့လားလို့ပြောရတယ်ဗျာဥလေယူဆဖို့ထားလို့ဒါအဲ့ဒီကပြောတော့ပြောဦးမယ်ဟုတ်ပြောပြောတယ်ဗျာအဲ့ဒါဆိုဇနဝါရီနေပြီးတော့မဖြစ်ဘူးဆိုတဲ့ဟာပြန်ယူရလားဗျာတကယ်တော့လေဒီပေးပေးတဲ့စကားမျိုးကပြောတော့မပြောဘူးလေပြောပြပြောလားဗျာပြောတော့ကျောက်ကရှိမှသာဝါဟုတ်တအားယူထားတာတော့ဒါလည်းယူကြတာလို့ဆိုတဲ့အကြောင်းကိုကျုပ်ကတို့ရှင်းပြတဲ့အနေနဲ့ပြောတာမဟုတ်ဘူး။ဟုတ်တော့ဒီလိုဝင်လာတာယူတာလို့ဒီလိုမျိုးကိုကျုပ်ကရှင်းပြတာမဟုတ်ဘူးနဲ့ပြောရတယ်လို့ဆိုလို့ရှိရဲ့
ဒါရှိတော့တော့ဘုရားကျွေးလူတွေဟာအဲပြီးခဲ့ကြအများကြီးပါဘာတဲ့ဒီဟောဒီဝိနည်းဒီစီဥစ္စာတွေဟုတ်နော်အေးသူပြီးခဲ့ကြတယ်ငါတော့ဘာမဲ့တဲ့ကြီးကြီးဒီစီပြည့်ရဆိုလို့တို့ပြရမပြီးဘူးပါနော်ဒါကငါပါပေးလို့ပြောတော့ငါ့ကိုပေးလိုက်တာဆက်လိုက်တဲ့ငါ့ကိုငါ့ကိုကတော့ဒီဘဝလေးခဏရတော့သာသနာတွေ့ရစေသာသနာလူဖြစ်ကိုဖြစ်စေရအဲ့တော့ဘလောက်ပဲတခါရဒီလူဘုလို့ဟာနေလို့ချေလို့ချင်းအပေါ်ဖြောက်ပြီးခလာနားတော့လူဘုလို့ဟာနေလို့နဲ့သာသနာထဲမှာပဲအရောက်သွားမယ်ဒီတဘောလုံးကတော့သာသနာကိုပဲပြေးမယ်အခုတော့အဲ့လိုမျိုးနဲ့ပြေးလာကြတာဆိုတော့ကျောင်းသားရဲ့နောက်ဘဝအယုံဆုံးတော့ပြောရမလို့ပဲပေါ့တော့အဲ့ဒီကိုယ်ကိုယ်နဲ့ကိုယ်ဖြတ်ပြီးတော့ပြေးရအောင်အဲ့တော့တခါအော်ဖရာကတော့ဘဝမကြောက်လို့ဆိုတာပြီးလိုက်တဲ့အခါကျတော့ကိုယ်ကတော့ဘဝပေါ်မှာရပ်ပြီးတော့နေနေတဲ့ဘဝပါနော်အဲ့ဒါဖရာမယူလို့ပြောလက်တယ်လက်ဆရာဖရာမဟုတ်ဘူးလားလက်ဆရာရဲ့အချုပ်ကဖရာပဲဖရာဆိုရင်လက်ဆရာအချုပ်ကမယူဘူးလို့ဆိုရင်ငါ့ကိုယူလို့တော့ပါမလားဟုတ်ပါဘူးအဲ့ဒီလက်ဆရာနောက်ကိုတပည့်ဆိုရင်တော့လေတတိတိတတိတိလဲရပါလို့တပ်ပြီးနေမယူနေရပါလို့တတိလားလဲတတိရင်နေတော့ဖြစ်တာလည်းမသိဘူးတော့ဘာမဖြစ်တာလည်းမသိဘူးတကယ်ပုံရတော့မသိဘူးလေအဲ့လိုမသိနေမှလို့လည်းပဲဆက်ချာမယူလို့ဆိုတော့ငါသိပြီဆိုရင်တော့ဆက်တော့သူ့တော့ကလိုက်ကြည့်ပြီမယူတော့လို့ဟောဘာမယူတော့ဘူးဒါလည်းမယူတော့ခါကြတော့ဘာသာတော့နေနေလေဆိုတော့တော့တော့မှာဘာမကောင်းဘူးမလည်းပဲအကူတို့ပါလေလုပ်ရမရှိဘူးလေအဲ့တော့ဘယ်လိုဘုန်းကြီးလို့ဆိုတဲ့သူကတော့စိတ်ကြဲတစ်ချက်စိတ်ကြဲအောင်လည်းခုခုနေရတာပေါ့နော်စိတ်ကြဲတစ်ချက်စိတ်ကြဲအောင်ကဘာလေးနဲ့စိတ်ကြဲအောင်ဖြစ်လို့ဆိုတော့သီလဝိတ္တိလို့ဆိုရဲဝိတ္တိနဲ့စိတ်ကြဲအောင်ပေါ့နော်အဲ့ဒီမှာပါတိပေါက္ခတော်ရသီလဆိုတာအပြည့်ဖြစ်တဲ့ဟာတွေကိုတားမြစ်ထားတဲ့သီလအပြစ်ဖြစ်တဲ့ဟာတွေကနေလုံးရအောင်နေတဲ့ဒီနာကိုဘုန်းကြီးတွေကြည့်ကြရတယ်ပါဠိတော်ဒီနာလို့ခေါ်တာပေါ့နော်။ဟောအဲ့ဒီဒီနာလည်းပဲလုံးတောင်ကျင်တယ်။နောက်ဣတရိယသာဝရဒီနာအလိုဝဲကုမျက်တိနဲ့ဘုရားမြင်လည်းမမုန်းစေနဲ့။ကြိုက်ကြမြင်လည်းမကြိုက်စေနဲ့။အဲကြိုက်တာမဟုတ်တာကိုမြင်တော့လည်းပဲဖြစ်ပြီးတော့ဆက်ပြီးတကလားအဲ့ဒါကြီးကိုယူပြီးဆိုအစားယူပြီးတော့ပေါ့ဗျာ။အဲ့ဒီကြိုက်တာတော့ကြိုက်ကြိုက်စီယာမြေသားတော့ကိုမလိုက်နဲ့ဘာလို့မြေသားတော့ကိုမလိုက်နဲ့ပေါ့နော်အော်ဒါစီဒါအိန္ဒြေကိုစောက်ပြီးတာပဲပေါ့ဟုတ်အိန္ဒြေစောက်ပြီးတယ်ဆိုတော့အဲ့လိုကြားတယ်ကြားတဲ့ဟာလည်းပဲကြိုက်စီယာလည်းကြားတာပဲဘုန်းကြီးလည်းကြားတာပဲကြိုက်စီယာကြားတော့လည်းကိုလည်းကြိုက်တတ်တာဆိုကြိုက်ပါလေဘုန်းကြီးကြားတော့လည်းပဲအဲကိုလည်းဘုန်းတတ်တာဆိုတော့ဘုန်းပါလေဗျာဟုတ်တော့ဒါပေမဲ့လို့လည်းပဲကြားတော့ပဲကြားလည်းမဟုတ်လားကြားပြီးတော့အဲ့ဒီဟာကိုကားနဲ့သိမ့်လိုက်ဆွဲယူပြီးကြလားအဲ့ဒါတော့မလိုက်နဲ့အဲ့ဒါတော့လိုက်ပြီးတရုပ်ပေါ်တာမလုပ်နဲ့ဘူးဗျာဟုတ်ပါဘူးဟောဒါကလည်းပဲသောတိကရေကိုစောင့်ကြည့်တာပဲဗျာတော့အဲ့ဒါလို့ဆိုတော့တောတောင်ကုန်းကြီးဆိုတော့စောင့်ကြည့်တာလည်းလွယ်တယ်နဲ့ဗျာအဲ့လိုစောင့်ကြည့်လိုက်တဲ့အခါကျအိန္ဒြိယသာဝရတိယလည်းပဲကိုရှိနေတာဗျာတော့အိန္ဒြိယသာဝရတိယပြီးလိုက်ကြပြီးစရသာဒိဋ္ဌိတာသီလဆိုတော့ကိုယ်စားတဲ့စားတာကိုဘာကြောင့်စားတယ်ကိုဘုရားဥဒ္ဓေကိုဘာကြောင့်ဥဒ္ဓေလဲကိုကျန်နေတဲ့အဲကြောင့်ကလေးကိုလည်းဘာဖြစ်လို့တုံးတယ်လဲပေါ့နော်တစ်ခါတော့ဘာလို့ကြီးတယ်လဲအဆရှိတယ်အကောင်လုံးကိုတုံးတယ်ပြီးဝရပြီးဝရဘာကြောင့်လဲဘာကြောင့်လဲဘာကြောင့်လဲလို့ဆိုတာသိကြရမယ်လို့ကျောင်းသားကလေးတွေကကိုရမိုးခင်ကလေးကနေပေးလိုက်တာဗျာဒီလိုလေးပုံပြီးတော့ဗျာပါဠိလိုလိုတင်ပေးပြီးတော့အဲပါဠိမြန်မာပြန်လာကြတော့လည်းပဲမြန်မာလူပြန်လာပြန်တဲ့အသေးသေးကမသိဘူးဗျာအဲ့ဒါမှတော့မသိရောအဲအဲ့ဒီဟာလည်းပဲမရှိရှင်းပြီးတော့ဗျာဘာလို့လဲဆိုတော့ဆိုတဲ့အခါကျတော့ဘာကြောင့်ကမသိရကြီးဘူးရတော့အဲ့တော့ကိုရှိရကိုရှိရပုဂ္ဂိုလ်ရောဘယ်လိုကြံပြောလဲဒီလိုဝင်ကြတာဆိုတော့တခါကျတော့အဲ့လိုမသိချင်ရတဲ့ဒီတော့ကြောင့်ရောက်တဲ့အခါကျတော့အာဘာသာနာဝန်ထားဆိုပြီးတော့ဒါကတာဝန်လည်းတော့ဘာလို့ပြန်မှုဖြစ်နေလဲလို့ဒီတဲ့အခါကျတော့အဲ့ဒီပိုင်ဆိုင်ရာကြီးနောက်ဆုံးတွေ့တော့ရောက်သွားတော့ဟေးဒါတော့ဖြစ်ဖြစ်နေမယ်ဆိုတော့စ
ซีเนียร์ပြီးတော့နေတဲ့အခါကျမှအာတူးတက်လိုက်တာညာအပြီးနေရတယ်တော်တော်ကြောင်ကလည်းတိုးတက်တာကိုရေတော့ဘာသာလည်းကြီးလေးတားလိုက်တာပဲ။ဘာဝါကြီးလေးဝါလိုက်တာပဲပေါ့တော့။တွားကြောင်စားရတယ်။တွားကြောင်ဝါရတယ်။တွားကြောင်ဝါရတယ်။ဖိုင်းလို့ရှင်ရတယ်ဆိုရင်ဟာကိုတက်တော့တာမရှိခင်ဘူးဗျာ။ဟုတ်တော့။ဘာလို့လဲ။နေတော့တောင်းဝင်းလေးကကြီးလမ်းလျှောက်တယ်ဆိုရင်တော့ဒီတော်ဝင်းဘောလူကြဲရတာတော့ရှင်ရမှာတော့။ဖုန်းကလေးဝတ်သွားတယ်ဆိုရင်တော့ဒီကိစ္စကဘာလို့လို့ပြောတာလဲရှင်းရမှာပေါ့နော်။ဒါကြောင့်လည်းဖဏစည်းတယ်ဆိုတာဖဏစည်းရခြင်းရဲ့အကြောင်းမရှိဘဲနဲ့ဖဏမလို့စည်းပါတော့နော်။ဒါတော့အခုတော့ဖဏစည်းရဆိုတာခလုတ်ပတိုင်အောင်သူကြီးအောင်သူ့သူ့အောင်အကြည့်ပြန်ပေါ့နော်။အကြောင်းတည်းရှိရတာနဲ့အဲ့ဒီအကြောင်းအလဲရောက်ပေါ့တော့တာလို့မသိဘူးဗျာ။ဒါဘယ်ချင်းချင်းတော့မသိဘူး။အဲ့လိုလေးရှင်ကြီးဟာနေပြီးတော့ဖြစ်တဲ့အတိုင်းဟာကိုယ်အနေနဲ့အရှင်ရင်ပဲမရှိတော့ဘူး။ဒါမျိုးတွေလည်းဒီတမီးကဘာလို့ပြန်ရတာလဲ။ဟုတ်နော်။ဒီမှာတော့ Fire Radio လေးရတာ Radio လေးတော့ဒီဒီ Radio ကဘာလို့ဆောင်းလာတော့ဗျာ။ဘာကိုရှိမှထောက်တာ၊ဘာကိုပြုတ်ထောက်တာမှမဟုတ်ဘူး။တကယ်တော့ချဖို့ထောက်တာကြီးလေ။တော့ဘာလို့အတော့ချမျက်စိနဲ့ကြည့်ရမယ်လို့ဆိုတော့တက်တယ်လို့များဒီ YouTube လည်းပြောပြောနေရတာပေါ့ဗျာနော်။အဲ့ဒီအတော့ကြတာပြည်တော့တာမပေါ်နဲ့ဟောအဲ့လိုမျိုးဖြစ်လာတာပေါ့ဗျာအဲ့တော့ဘာတိဖောက်ကားတယ်လို့ပြောတယ်အခုလေပြိလိုက်တာတနာတွေအတော့တော့သွားနေတာဘာပြိလိုက်တာတနာတွေနည်းတယ်လို့ပြောတယ်တကယ်ဆက်လို့ကောင်းတယ်ပေါ့နော်ဆက်လို့ကောင်းတယ်ဆိုဘာကောင်းလို့ဒီနေ့ကောင်းသလားဒီနေ့မဲကောင်းသလားအဲ့ကောင်းတယ်ဆိုရင်ဒါလေးဒီလေးချက်ထားရတော့တယ်ဆိုရင်ကိုလေးကဒါလေးတော့ကောင်းလိုက်တာဆိုတော့ကိုယ်လေးတိုက်တာလေဗျာအဲ့ဒါလေးတွေဆိုတွဲတော်တာလေသူပြောကြတယ်နော်။ဒါကဒီလိုကြီးမျိုးလေးတွေစားချင်တယ်။ဒီလိုကြီးလေးချက်ချင်တယ်ဟောဖြစ်လာတာပေါ့။ဒါကြောင့်အဲ့ဒါအဲ့ဒါတွေကိုစားဖို့စားမှာများပြီ။အဲ့ဒီကစားတာလေးလုပ်ချင်တယ်။ကောင်းတဲ့လုပ်ရည်ဒီနဲ့ကောင်းတာကိုလုပ်ချင်တယ်ဆိုလူတစားရလည်းထထထထလာ။ဒါတော့ဘုရားဘုရားဆုံးပြေမဆုံးဖြစ်လာတာ။ဒါကြောင့်ဘောရရတော့ကကိုရှာပူရတာကိုလုပ်တယ်ဒါပြန်အဆုံးသတ်လို့ကိုမရအောင်ဖြစ်နေပြန်တော့။ရတယ်လို့ဆိုတဲ့အခါကျတော့လေယူရလည်းပဲပါဠိမောနေရတော့ပါပဲလို့သူတို့ပြောတာပေါ့နော်။ဒါကပါဠိတန်လဲလို့ပြီးလို့ရှိရင်ကိုယ့်ရဲ့ဆင်းရဲတော့ရှိလို့လို့ပြောကြတယ်နော်။ဆင်းရဲတော့ကမှန်တမ်းဖြစ်တယ်ကိုယ့်ရဲ့နေတဲ့စာရေးမှုရဲ့နေရုံလေးဆင်းရဲတာကစတာပါ။မတတ်ပြောတဲ့အခါကျတော့အဲ့ဒါတွေကလွတ်လွတ်သွားပြီဆိုရင်တန်တာတွေကအခုလွတ်တာပဲဗျာနော်။အဲ့လိုဖြစ်တဲ့အတွက်လူတွေကဘုဆုံးပြေမဆုံးပြေမောနေကြတာဒါပဲဗျာနော်။အဲ့တော့အဲ့ဒီဒီဝိဒ္ဓကနာလည်းပဲရှိနေတယ်။နောက်တစ်ခါအာဇီဝပါရိသုတ်တိဆိုပြီးတော့အဲကိုယ့်ရဲ့အသက်ရှင်တာနဲ့သတ်တည်တဲ့အသက်ရှင်မှုဖြစ်ဖို့လုပ်တော်ပဲပေါ့အဲ့ဒီဒီလာပါဗျာ။အာဇီဝပါရိသုတ်တိဒီလာဆိုတော့ဘယ်လိုဆောက်ပြရမှာလို့ပေါ့။တကယ်ကြတော့ကိုယ်စားခြင်းနာကိုအဲလေးလေးစားခြင်းနဲ့ဘောဝါလေးစားခြင်းနဲ့အသက်ရှိစေအာမာမာလေးစားခြင်းနဲ့ပြောင်းတော်လေးစားခြင်းနဲ့ဒီမှာနေပြီးတာကိုကိုယ်ဟိုမလုပ်လေလုပ်တဲ့သူစီရောအပူဇာရတာပေါ့ဗျာနော်အာပြောင်းလို့လေးလို့ပါဟာအဘာဘာလေးလို့ပါဟာအလေးလေးလေးလို့ပါပုံတော်လေးလို့ပါတယ်ပေါ့ဗျာနော်အဲပြောလို့ချော့ပြောလေရလို့ရှိလေချော့ပြောရတာပေါ့နော်ချော့ပြောမှရမယ်ဆိုရင်လည်းငေါ့ပြောချော့ပြောပြောရတာပေါ့နော်အာဒီဟာကြီးကခံလိုက်တာလို့ဘာလို့ပေါ့ဗျာနော်အဲအဲ့ဒီကတော့ဘာလို့ကြီးများတာလဲနော်အဲ့ကြီးများတာပါလို့ဟုတ်တယ်ရှင်ဘိုးရပြန်ပါဠိတုတ်ကြီးဆိုဆိုတတ်တယ်အမဖြစ်ဘူးလို့ပြောကြတယ်เนาะအဲသူအဲ့လိုပါတော့အဲတော့ဘုန်းကြီးလုပ်နေမှာတော့ဒါတော့အလွတ်ပါလေတဲ့ပေါ့เนาะဟောအဲ့တော့ပါဠိတုတ်ကြီးဒီရလည်းဖြစ်တာဗျာเนาะအဲ့လိုမျိုးလို့ဒီဟာ၄မျိုးပေါ့ဒီဟာ၄မျိုးပြန်ရောက်တဲ့ဒီဟာမရှိပါဘူးဗျာเนาะအဲ့လိုဒီဒီဟာ၄မျိုးကိုကြည့်လိုက်တဲ့အခါကျတော့ယူရနေပြီးတော့ခရယ်တန်းပြန်သွားတော့မှာမေးပြီးရလားထပ်ကြတယ်လည်းကြည်ကျဲသွားတာပေါ့ခင်ဗျာပြီးရလားဒါနေပြီတရားစီတက်ရတယ်လို့လည်းမသိပါဘူးဗျာဆက်ပေါင်းလာရဒီတရားဒီပြရတွေကျင့်တာလို့ဖြစ်တော့ကောင်းဖို့ကြီးရောက်တာဒါတော့ဒီဘောသာသနာနဲ့တွေ့ရောကဒါလာဝင်ကောင်းဖို့ဖြစ်နေပါဖြစ်မှာဒါမှတော့တဏ္ဍာကခါရဘဝတွေကိုသွားမှာလည်းပဲဒိဋ္ဌိကမကအသိချင်းဒိဋ္ဌိကဘဝတွေဖြစ်မှာလို့ဟောပြောဆုံးထားတာညာနော်ဒါလို့ဆိုရင်နောက်ဘဝကြရင်သာသနာကိုတွေ့ချင်ပါလေတွေ့ပါနောက်ဘဝလည်းသာသနာကတွေ့ခဲ့ရပုံတော့မရှိဘူးတော့
တော့ကလည်းအဒီချေဒီသာဘကဘဝတွေကိုဖြတ်တမ်းခဲ့ပြီးသားပြီဟုတ်တော့သာသနာကိုငါတွေ့ခဲ့တဲ့ပုံရှိဘူးအဲအခုတွေ့ရတာတော့လည်းလွတ်ခံလို့ဖြစ်ဘူးမြေကုန်ဒီမဆိုတာမျိုးလေးနဲ့ကျတော့ဒီလိုလုပ်တော့မလားဆက်လို့ဆိုတော့ပြောလို့ရတယ်ဒီဒီဟာလေးကလည်းတန့်စင်နေတယ်လို့ဆိုတဲ့အခါကျတော့ကိုယ်မဆောင်ချက်ကတော်တော်ကိုကောင်းမွန်နေတယ်လို့ပြောကြတယ်ကောင်းမွန်နေတဲ့အခါကျတော့ပြောရတယ်လို့ဖြေသွားတော့တယ်ဗျအေးချသွားတော့လွတ်လပ်သွားတော့ဗျတော်ကြရတယ်လို့ထင်တော့လက်တွေ့ရလည်းကြီးချနေပြီကြောက်ရလည်းမကြောက်ချင်တော့ဘူးမတော်ကြရလည်းမမတော်ချင်တော့ဘူးဟောဖြစ်လာတာဗျာနော်အဲလိုမျိုးလို့ဖြစ်လာတဲ့အခါကျကာလဘုံကဘုံစူးစူးနေနေဖြစ်သွားနေတဲ့ညာလို့မရှိတော့ဘူးလို့ဆိုတဲ့အခါကျတော့ကြီးချနေတာပေါ့ဗျာဒီတော့ကလေးအောင်ဆိုင်ကြီးလည်းထိုင်နေရတာကောင်းတာပဲပြောပေးတာပဲပေါ့နော်ညာမကထိုင်နေရင်ထိုင်နေရတာကောင်းတာပဲလို့ဟုတ်တော့အဲသဲပြင်းတဲ့တဲ့ကလေးထိုင်နေရတာကောင်းတာပဲအခုကတော့ဘယ်လိုနေနေကောင်းတာလဲလျှောက်နေလည်းမလျှောက်နေရတာကောင်းတာပဲလို့ဘာလို့ဖြစ်တော့တာလဲကောင်းပြီကောင်းတာကြီးနေဖြစ်နေတဲ့အခါကျညှင်းချတော့တာပေါ့နော်တော့ခံတယ်ရတာဒီပိုင်းနဲ့ဆိုပြီးတော့တရားရတာဒီမိဘတရားကျင့်လို့တူးပေးလိုက်တဲ့ကိုယ့်ကိုယ်ကိုတော့လေဘာသာရေးတဲ့ဟာကသူ့ရဲ့တရားရတာရဲ့လက်ချောင်းပြန်ပါဘူးဗျ။တော့ဘာအဲဆိုင်ဝဲတော့ဘာသာရေးဒီလာလိုက်တယ်ဆိုဒီကြောက်ရောက်လာ။ဒီကြောက်ရောက်လာဆိုတော့လာလိုက်တာတူလို့ရှိရင်ဟောလောက်ပြောနေမှာပေါ့နော်။ဟောတကယ်တပည့်ဘုရားကြီးပြောရတဲ့ဟောတော့လာတော့အဲလိုပြေသာဘုရားကြောင်းရတဲ့အဆရှိပြည့်လမ်းလမ်းကိုပြောနေတာပေါ့နော်။ဒါဒီရုပ်တယ်သာပြောပြီးကြတာလား။အဲ့ဒါကတော့မဟုတ်ဘူးလို့ဆိုရင်တော့လမ်းမကြနဲ့လမ်းမရှိဘူးလို့ပြောကြတော့ဟောကဲလို့ကျင့်နေတော့ဘယ်ကောင်းပါလို့ပေါ့နော်အဲ့တော့ငါဘာမှလည်းကျင့်နေလို့လည်းငါပြချင်မရှိဘူးလို့ဆိုတော့ဒါရတော့ငါရတာတော့မဟုတ်တော့ဘူးထင်တယ်လို့ဟောပြောမဟုတ်တော့ဘူးထင်တယ်သူမင်းကိုယ်တိုင်လက်တွေ့ရေးချနေပါရဲ့နဲ့ဒီနေ့ကျတာကိုမဟုတ်ဘူးလို့မင်းပြောလို့ဖြစ်ပါမလားလို့အခုကိုပြောကြောတဲ့နာနေတယ်ပြောကြတာတော့ဒီလိုဟုတ်တယ်လို့ကလမ်းမပြနေတာလည်းသိကြတာပဲလို့အဲ့ဒါကြောင့်ကြားရရတာရှိနေတယ်အဲ့ဒီတော့ကတော့ဘာလို့ရှိနေတာလဲဆိုတော့လမ်းပြနေရမယ်နော်ဘာရောက်တာလို့လဲဘာဝယ်တာလို့လဲဘာလုပ်ခိုင်းတာလို့လဲဘာဝယ်လို့မရောဘာမှလည်းမရောဘာမှလည်းမလုပ်ခိုင်းမယ်နဲ့ကိုယ်ပြတာလည်းပတ်သက်တယ်သူ့ဘာသူရောက်နေတာစီနော်အဲ့ဒီငွေတွေကတော့တော့လို့မရတဲ့ငွေတွေဖြစ်ပါများနော်ကိုယ်ပြပါချင်းတော့ဘယ်လဲမနီးလို့ဆိုတာဖြစ်မှာပေါ့နော်ဘာလို့လဲတော့ဝါရှိရစေအဲ့ဒီငွေရဘာလို့ရတာလဲလို့အပြည့်အစုံရှိရတာပေါ့လားငွေရလာရလမ်းကိုပေါ့ဗျာတော့အဲ့ကိုယ့်ရဲ့ကြောင့်ဒီငွေရောက်လာဟိုလမ်းကိုကိုယ်နေတော့ဘာလို့လို့ရတာဘာရောက်လို့ရတာဆိုင်လို့လို့ပြည့်အစုံရှိတဲ့ငွေမှဒီလိုငွေဖြူလို့ပြောရတာဗျာတော့အဲ့ငွေဖြူကမှတုံးကြတာဗျာတော့အဲ့လိုပေါ့ဗျာဒီမှာကိုဆရာကျောင်းတော့ပြရတဲ့ဘူးလို့ဆိုလို့ချင်းကတော့ဒီကရလည်းတုံးပြဖြစ်ရဲ့ငွေပဲလို့ပြောပါရနော်ဘုရားဆိုတာမတော်ဘူးလို့ပြောပါရနော်ဒါကသုံးတာတော့ပြည့်အဲ့လိုပဲငါလည်းတရားရရတာဖြစ်နေတာတရားရရလမ်းလည်းကောင်းပြပြမရှိဘူးလို့ထင်တော့ငါလည်းဘလက်ကြီးပဲဒီပေါ်ရတော့ပြောလို့ဒီတော့ဒါတော့မဟုတ်သေးဘူးဆိုပြီးတော့အဲ့ဒါတရားရှာသူများတွေရတဲ့တရားငါလည်းရှာဟုတ်ပါပဲဆိုရရရှာထွက်တဲ့အခါကျသူများတွေလည်းဒီလိုကလာတယ်တရားမဟုတ်ကြဘူးပေါ့နော်။ဒါလည်းတားရတာလည်းတယောက်တစ်မျိုးလို့ခင်။ကိုရတာလည်းသူတို့တဲ့တယောက်တစ်မျိုးဖြစ်တယ်။ဒါလို့ဆိုရင်တရားတော့မဟုတ်ဘူးလို့။တရားကိုဘာရတာလဲဆိုတော့ဘာရတာလို့လည်းမပြောတာဘူးညာ။ရှင်ရတယ်ရလည်းဒီမှာကိုရတာတော့ဘာရတာလို့မသိတာဆိုတော့လည်းနေကြိုက်ပါတော့ပေါ့။တားရတာမသိဘူးဆိုတာထွက်လိုက်ဦးပေါ့လို့။ဘာလာတော့ကိုယ်သိနေပါပေါ့ဆိုပြီးတော့ဘာလာကိုတိအောင်လာတော့ရလာမှာပဲဆိုကိုကြောက်ကိုပြန်ရေးလာတာပေါ့နော်လာလာတဲ့အခါမှာမငါတိတာဘာတိတာလို့ဆိုတော့မဘာမရှိတာတိတာအဖြေထွက်တယ်ပေါ့နော်ဘာမရှိတာပဲအာယုကားပေါ့အဲအာယုတော့ဟုတ်ဘူးလို့ဘာမရှိတာအာယုမဟုတ်ဘူးပေါ့ဥပါဒုကနာယီမြင်နာယီကအာယုပေါ့နော်တဝါကျင်လဲဆိုဘာအာယုပေါ့နော်ကိုယ်သိတာမှန်တယ်ကအာယုနေတယ်ဘာမရှိရဆိုတော့အာရုံကိုပူပဲနော်။ကဲဒီလိုဆိုရင်အာရုံကိုပူဆိုရင်ဘာလို့ပြီးရလဲ။အာရုံကိုတာဆိုရင်အာရုံမရှိရင်ပြီးတဲ့ခါမရှိရဘူး။စိတ်ဆိုတာအာရုံကနေပြီးတော့ဖြစ်နေတာဖြစ်တယ်။အာရုံနဲ့ကင်းပြီးနေတာစိတ်ဆိုတာမဖြစ်အောင်။ဒါလို့ဆိုတော့ငါပြီးတဲ့စိတ်ကြောင့်ဖြစ်နေမှာတော့ဒီပြီးတဲ့စိတ်ကိုဖြစ်နေတာအာရုံဖြစ်လို့ပေါ့
那个第二一个阿姨是刚刚不系列阿姨还批量过头。那刚刚不系列阿姨说诶刚刚不系列的阿姨拿过阿姨批了过那刚刚的阿姨还没发出过。哦诶阿姨还没有那就是阿卡大有给我的钱。哦阿卡大是来阿姨批了拿过。诶阿卡大有系列阿姨。所以阿卡大阿姨我第一次说了他是干了呗阿卡大是一个哦。哦还有地段的。但是阿卡大这次啊老弟的戏呗。他说把老弟的路费呢阿姨把老弟戏呗呢哦加地段啊呀喏。是不是啊喽加那个就是把阿爸比娘家来跑跑。把阿爸楼上屋里啊戏烂楼那就来跑跑。跑不着。然后我在他家里高过楼大的就来跑跑。跑不着。不就我把你估计来着不就我把你归进来家不希望就是反正。那么知道在他家不希望就不要不留给我面的。但是在他家那边就是吧高过我不希望。那么我们在屋里啊那边高过我不希望。那么地下地下那边啊那不高过我不希望。他在他那边没准备。过去的批评你的还是我不交流也不赖你的就把你的老长了呢。他对啊把我们系的地点说对吧地点都。啊把我们系的地点好批来的。把我们系的面还有侮辱拉的。啊我们别人有点的我们这不要的这个。还有把我们系的还有目标也好。如果把我们系的把这样讲系的。把我们系的说别讲的起不来了。把我们弄了来。哎把我们系的没地点就行了。对的不是叫对的把我们系的还有一条地的。这么多人把我们系的还有我。下来是在这次的还有不系的那么地。啊不还有系的把我们系无处的还有系的没地去的是。哦把我们系的把还有那么那时候为什么阿卡大还有就是看了那边啊。那个阿卡大还有是啊。对我有个一个马吊车地有两条标准的链条，阿达达有阿达达有做地下标准的马链条，他们现在也不好无缘的，现在悠悠飘飘的里面的，完了这个八万块钱的八万块钱的地下还有没管的，哎呀，这还有个八万多的，我阿达达有报了哈，哎呀，我地里看见，就是哎呀有地里这个，阿达那哎地里这个的喂。再次的啊阿姨为什么每天这么讲后呢这边我毕业就这边毕业这个呢那么医院我毕业就医院毕业这个留下我毕业就留下毕业这个呢留下这医院这这边这个留下了嘛呢那他在我毕业的啊他在这个我在这次的啊你看喽如果这样后呢哎这么那不一样的回来看我的所以说老夫人这次啊老比这么无。老比这次啊现在的这玩到戏还有标准啊。现在的这玩戏啊这样。阿甘达这次啊戏还有戏的呀。阿甘达这都不知道戏的阿甘达这孤独阿甘达这无辈阿甘达这跟你啊的。就是不要再来别人啊这个家还把自己来这个家了。就不还拿好多来这个家了。啊第二个呢这个地点多了后一个是还有个八条腿基本天天六条长就这个地点不然了。然后这个呢还有个第一条下里边啊今天期间呢过来的戏里里我就会给拉下来有车的交互啊八位有那八两的。我就可以把那地上的没有的我看路路地下来不好变的。现在我们在那不在好的我在那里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 哎不马路了啊巴黎啊那边不马路了点大比但是比较的哦那我就在你的那边好的就是说那我就在你的那边是说不是我们在那里跑步我要比第二个戏来跑步好的
ဘုဒ္ဓတာလဲဒီဘာပဲဗာဒီတရားမှာဘုဒ္ဓတာလဲအဲရှိလာတာမဟုတ်ဘူးဗျာတက္ကဋ္ဌလေးလာတာလေငါသိတာဘာမရှိတာတော့သိနေပြီဘာမရှိတာသိတာလေပထမဆုံးရောက်လာတာကဗာမရှိတာလေပထမဆုံးရောက်သွားတယ်လို့ဆိုတာဆက်ပါငါတော့အဲလုံးကြရီကိုတခါလေကြိတ်ပြီးပြီးတခါလာတော့လုံးနေတော့ဘူးစိတ်ထိတာဘူးဗျာနော်စိတ်မနေတော့စိတ်ထိရတာဒုက္ခရောက်လိုက်တာအများကြီးကိုဒုက္ခရောက်တယ်ပေါ့နော်ဘာလို့ထိတော့နေတာလဲဒီလိုမျိုးလက်လိုက်ရခြင်းသူ့ဒီကနေ့တော့ပြန်ကြည့်လိုက်ကိုယ်ကကိုသားတော့မရှိဘူးကျွန်တော်ဆိုသိခဲ့လိုက်သူတော်ကြီးကပြောတာပေါ့အဲ့တော့ထားလို့လည်းနေရလည်းမဟုတ်ဘူးပေါ့အဲ့လောက်လာကြအများကြီးပေါ့အများကြီးလောက်လာပြီးကြလားဖြစ်တာကြနည်းနည်းလေးဖြစ်တယ်ဆိုရင်ဒါဘာမှအသိဉာဏ်မရှိတဲ့အရှုံးပဲလို့ကျွန်တော်ဆောင်းပြီးတဲ့ခါကြီးဆိုတော့တော်တော့လားဆိုရှုံးတယ်ဟာလို့ရင်တော့ယူအပ်ဟောလို့ရှုံးတယ်ဆိုတော့တော်တယ်ဟာဘောတော့ဒါနဲ့ရှုပ်ကလည်းအဲ့ဒီတည်းတည်းလုပ်ငန်းကြီးကိုလမ်းတော့ဖွာလို့တော်တော်များများလာတာဆိုင်တော့လို့အငယ်တော့ဒီလိုနေလာခဲ့တာဘာမှလည်းချိန်တာလည်းမဟုတ်ဘူးလို့တော်တော်ကဒုက္ခလည်းတင်းမပေးပါဘူးတဲ့ပေါ့ဗျာဟုတ်ကူညာတော့နတ်တဲ့အနေထားလေးကိုပြပြစဉ်းစားပြီးတော့ပေါ့နော်တော့ချင်းရဲ့နေလို့လားပေါ့ချင်းရဲ့မနေပါဘူးလို့ကျောင်းသားတော့လည်းမချင်းပါဘူးကိုရင်းတရားလည်းမချင်းပါဘူးတဲ့ပေါ့ဗျာတော့ဘာကြောင့်လို့လဲဘာလို့ဖြစ်လဲအဲ့လိုစားတဲ့ချိန်သာပေါ့ဗျာတော့အဲ့လိုပဲတခါလေကျောက်ပါလုံးလုံးကြဲရှိတဲ့ချိန်လုံးလုံးပေါ့ပြန်လို့လည်းအတူတူနေကြတယ်လို့ထားလိုက်လို့ရှိရင်လည်းတကယ်ကြောက်လေပူပြီးထူပြီးကြီးရတာမဖြစ်ပါဘူးပေါ့ကိုယ်ကတော်ပြီလို့ရေချိန်ကမထိတော့ဘူးလို့အဲချိန်ချင်းလည်းလုံငါးနေပြီကျောက်လည်းလွှတ်လိုက်တယ်ချဲရဲနဲ့ဆိုလိုက်တယ်ကျောက်ကပိုင်းလုံးချဲရဲဟုတ်ပါဘူးပဲအဲကျောက်ကလည်းစိတ်ထိတာလည်းထိလို့မရအောင်ပါပြီးတော့ပြန်လဲရောတာမလုပ်ခဲ့လေတိုင်းနိုင်ပြီလားစိတ်ထဲနဲ့လုံငန်းလုပ်လိုက်လို့ရှိရင်ငန်းနိုင်သွားတယ်လို့နိုင်တာဟာပဲအပြည့်ထူတာပဲလို့အပြည့်ထူတယ်ဆိုတာဟာဘယ်အနေနဲ့အတ္တတာခူတာလို့ဟုတ်တော့အတ္တတာခူတယ်ဆိုတာအိတ်ရှင်တာအတ္တအိတ်တာအတ္တခူတာပဲပေါ့နော်အဲ့တော့မကြောက်ရနေတာရဲ့လမ်းလျှောက်နေတာရဲ့ထိုင်းနေတာရဲ့ရဲလျောက်နေတာရဲ့အုပ်မှုရှိရင်းမှုရှိရပါလားဗျာလမ်းလျှောက်တာကအကျဆုံးအဲ့ဒီကနေလာတော့ဒုတိယခက်တာပေါ့နော်။ခြိုင်းနေတယ်ဆိုရင်တော့အာတတိယခက်ဖြစ်လာပြီးတော့လွဲလာပြီးတော့နော်။အဲ့ဒါကတော့ဒါတွေ့တော့ပဲ။အဲ့ဒါကျေဘာမှထိတ်ထားဘူးလို့ဒီနေ့ရင်းလို့နေတော့ဟုတ်တော့နော်။အဲ့ဒါတော့အဲ့ဒီရေးမှုရှိတာလေ။အဲ့ဒါဆိုရင်အိဗီယာဟုတ်ကောပဲ။မလုံးတယ်ကွာ။ဒါမှပဲလုံးတာဖြစ်လာမှာဆိုပြီးဟဲ့လား။အိဒါကိုပယ်ထားတာဟုတ်ရဲ့။အဲ့တော့ပြန်ထားကြည့်လိုက်ကြပါဗျာ။ခါလိုက်ကိုတည့်ရလမေးအောင်၊နောက်တည့်ရလမေးအောင်၊နောက်တည့်ရလမေးအောင်တဲ့။လာတော့ကြားလာတဲ့ခါကျတော့ကိုပြပတ်သွားပြီပေါ့ဗျာနော်။အဲ့တော့အားလို့ချမ်းသာမလားဆိုပြီးလုံးလိုက်တဲ့ဟာလေ။ကားပြန်မှန်းတာပြီးဝေရောက်သွားတဲ့ဟာလို့။ဒါပါပြီ။ငယ်တော့ဒီတိုင်းတိုင်းသူတည့်ရလို့နေထားရတာလေးလို့တော့ကတတ်တာပါပြီလေဆိုပြီး။ကဲနေရလို့နေထူရထားရတာပေါ့ဗျာ။ဆောင်းလို့နေထားလိုက်တဲ့ခါကျတော့ကဲအခုမှမလာနေခြင်းလဲ။ဒီကလေးကိုရထိုင်နေရနေတော့ပေါက်ခဲပါမိလိုက်တာပေါ့ဗျာအင်းလိုက်ချင်သလားအင်းလိုက်ချင်လဲလိုက်အဲလိုလိုထိုင်နေချင်သလားထိုင်နေချင်ထိုင်နေဒါတော့ဘုရားရဲ့နေချင်သလားမနာချင်မတဆရာဆောက်ချင်သလားဆောက်ချင်ထွက်ချောင်းအဲလိုကိုကိုလွတ်လာလွတ်လိုက်တာပေါ့ဗျာအဲကြတော့ကလွတ်လာသွားတယ်ခင်ဗျာဘယ်ထိုင်နေတာပဲကောင်းပါသေးတယ်လို့အဖြေဆက်တာပေါ့ဗျာထိုင်နေတာပဲကောင်းပါသေးတယ်ဒီထိုင်နေတာကောင်းတယ်ထင်လဲထိုင်နေအော်လို့ထိုင်နေလိုက်တာပေါ့ဗျာထိုင်နေရင်းကနေအမောင်လေးဆိုတော့ဘာမှလည်းမရှိဘူးတော့တော့အကြိုက်တစ်ခုဝင်လာအကြိုက်တစ်ခုဝင်လာတဲ့အခါကျတော့အဲ့ဒီအတွေ့အကြုံတွေပဲထိရနေပြီးတော့နှောက်လိုက်တဲ့အချိန်မှာစပြီးမြင်တဲ့အတွေ့အကြုံတွေခါကျတော့အတွေ့စတာလေးကိုပြီးသွားတယ်အတွေ့စတာလေးပြီးသွားတယ်မဟုတ်လားပဲလေမှန်တယ်ဒီအတွေ့အကြုံကဖြစ်လာပြီဘယ်လိုကြည့်လိုက်တဲ့အခါကျအတွေ့ထောက်တာအဲ့ဒီအတွေ့ထောက်တာလည်းပြီးသွားဒီလိုတွေ့တော့တာသိသွားပြီလေအဖေအတွေ့လည်းသုံးသွားပြီပဲလို့ပြောလိုက်တယ်ခင်ဗျာအတွေ့တာလည်းသိရဲ့အတွေ့သုံးတာလည်းသိရဲ့အရင်ကလည်းအတွေ့ပန်သမားဟာစလည်းစခဲ့ရမှာပဲစပြီးတဲ့အတွေ့ပန်သမားဟာသုံးလည်းသုံးခဲ့ရမှာပဲအရင်ကသုံးခဲ့တာလည်းသိအောင်အဲစခဲ့တာလည်းမသိအောင်ဘာလို့လဲသူစရင်လည်းစဒါလည်းသူသုံးနေတဲ့အချိန်ကိုသုံးပြီးတော့လည်းဒီမှာသုံးတယ်လို့လည်းမသိအောင်နောက်တစ်ခုကိုဆက်ပြီးတွေးနေတာတွေးပေါ့အဲ့တော့တူအဲ့ဆက်ပြီးတော့ခဲ့သွားတာဆိုတော့လူကကိုယ်ကိုယ်ကိုမသိဘူးပြတော့အဲ့လိုလည်းလို့ထားလိုက်တဲ့အခါကျအတွေ့ထောက်တာလေးသိပြီးတော့ကျတော့ဖန်စီကအာယုံမရသေးပဲနဲ့ရက်သွားတာလေးသ
တယ်ဟောဗျာဒီလိုအဲ့ဒါလေးကိုကြည့်ရမယ်ဘာမှမကြည့်ရလဲဘယ်သူရဲ့နေရတာလေးလဲဖြစ်ပြရဘူးပေါ့တောင်းလို့လေးဖြစ်တဲ့ခါကျဟောမတွေ့ရလည်းပြီးတယ်ဗျာဟောမတွေ့ရလည်းပြီးတယ်ခါကျမဲဟောဒီမတွေ့ရပြီးတာကတော့ကောက်တော့တော့ရဘာလို့ဆိုတော့မတွေ့ရနေတာဟာစိတ်မပြတ်တာပဲလို့စိတ်မပြတ်တာဟာဒါတော့ရုပ်ဦးကြီးဖြစ်တဲ့နေထိုင်ဝိရာတက်တာတော့ငါ့အတွက်ပြည့်စုံတဲ့အရာတစ်ခုရတာပဲလို့ဟောအဲ့လိုဖြစ်ပြီးခါလားဒါလေးကိုပြန်ပြီးမှတ်သားလိုက်တာပေါ့ဗျာ။ဒါလေးပဲပြောတာဘလို့ဒီအဲ့ဒါကိုတင်စားလိုက်တယ်လို့ထင်တော့ဒါတော့အလုံးစုံစုံလိုက်ကြီးတစ်ခုတွေ့ရတာလို့ပဲ။ဒီလိုက်ကြီးထဲမှာဘယ်သူမှလာမတော့ချက်နိုင်ဘူးလို့ဒါကကြားရည်ရှိရင်ရှိဆင်းနေရှိရင်ရှိဝင်ရတဲ့အကုန်လုံးအစစာတွေရှိရင်ရှိလူအန္တရာယ်ပြုခံရတယ်။ဒါလည်းကငားလိုက်ကြတဲ့နေနေဆိုလုံးလုံးနေပြားလို့ဒါမှမတော့နေတာအကုန်လုံးကဒီအနေနဲ့လုံးလုံးနဲ့လို့အဲဒီလိုကိုတင်စားပြီးတော့ဓာတ်ကြီးကိုပြုတ်ကတလဲထင်တဲ့ချိန်တော့နှိမ့်ပါလို့ဖြစ်ပါရတော့ကံသမားတွေကအဲ့ဒါကိုနှိမ့်ပါလို့ဖြစ်ကြတာဗျာဒီကလည်းနှိမ့်ပါကိုရှာနေတာလည်းမဟုတ်နှိမ့်ပါကိုရအောင်လုပ်နေတာလည်းမဟုတ်တော့အဲ့လိုကြီးလည်းနှိမ့်ပါလို့လည်းမပတ်ပါဘူးဗျာဟုတ်တော့ဒါလည်းကြီးလို့ပဲပတ်တာလေဗျာတော့ဒါနဲ့အဲ့ဒါကကျုပ်ကိုယူသွားတာဗျာဒီဘာမှမရှိတာကြီးပါဗျာယူသွားတော့အဲ့တော့နောက်ကြတဲ့ကလူကဘယ်မှာသိစိတ်မရောက်တော့ဘူး။ဂျွာလည်းမရောက်တော့ဘူး၊မြို့လည်းမရောက်တော့ဘူး။ကုတားရဲ့နေနေကိုလည်းလျှောက်နေရင်လည်းလျှောက်နေတာပဲ။ကုထိုင်းနေရင်ထိုင်းနေတာပဲလူဖြစ်တာ။ဒီကြီးချမ်းတော့ကညာအဲ့ဒါ။အဲ့ဒီကြီးချမ်းမှုကဘယ်မှာလာလို့ဆိုပြောတတ်ဘူး။အဲ့ဒီကနေရတာလို့လည်းမသိဘူးတော့ဗျာနော်။နောက်တော့မှဘာဖြစ်လာလဲဆိုတဲ့ကကြတော့ဟောတကယ်ကြတော့ဒါဒီပြည်ရပဲရတာလို့ဆိုတော့သူ့ဘုရားသူဖြစ်နေတာပေါ့သူ့ဘုရားသူဖြစ်နေတာဆိုတဲ့အခါကျဒီပြည်ဟာတကယ်ငါ့ကိုရေးချသွားတယ်ဆိုတော့ငါချုပ်ကြရလဲအချုပ်တော့ဘာမှမရှိတာကြီးလို့ဘယ်ဘောကလည်းပဲငါနောက်ကျစိတ်ပေါ့ပြီမလို့လဲဘယ်ဘောကလည်းကြည့်ရတဲ့အခါကျတော့သူ့တရားကြီးပြည့်ပြီးတော့ဘာမှမရှိဘူးဆိုတော့အဲဘယ်ဘောကလည်းမရတော့ဘူးသူ့ဆိုဟာဟာဘယ်ဘောကလည်းကုန်သွားတယ်ကျုပ်ကလည်းကုန်သွားပြီနဲ့ဟောဒီဘာလို့ရှိတဲ့အတွေ့အကြုံတွေကိုဖျက်ပေးတာဟုတ်ဗျာနော်။ဘာကြောင့်လဲတဲ့နေနေတာဒီကြောင့်တော့မရှိဘူးဗျာ။ဘာလို့နေတဲ့သင်္ကန်းလဲသူသင်္ကန်းလည်းမရှိဘူးဗျာ။ဘာလို့ရှိပင်နေလုခဏပါတဲ့ဟောပြတာရောဗျာ။ဘာကြောင့်လဲကလူပါပါကဘာလူနဲ့ဟုတ်ဒီမှာရှိတာဟုတ်ပါဘူး။ရောတဲ့လူဟုတ်ပါဘူး။ဒါလည်းလူဟုတ်ပါဘူး။တွေ့ရတဲ့လူဟုတ်ပါဘူး။ဒါတွေသူ့နေတာကိုလူလိုပြောတာပါတဲ့။အဲ့တော့ဘာလို့ဒီလိုဒီဖြစ်လို့ဘာမှသဘောကျရလည်းမရှိဘူးဘာမှကြောက်ရရလည်းမရှိဘူးဆိုတော့ဘယ်လိုနေရတာလဲမကြိုက်တာလည်းမရှိဘူးဘယ်လိုနေရတာကြိုက်တာလည်းမရှိဘူးတိကျလွတ်လပ်သွားတာမရှိဘူးတော့ပြောရမလို့ပဲမဟုတ်လားဗျာတော့ကဲအဲ့လိုမျိုးလို့ဖြစ်သွားကြတာကဲဒီကျင့်ကြတာဘာတရားဖြစ်လို့ဖြစ်တော့ပညာတွေပါလို့လဲဟုတ်တော့ဒီကျင့်ကြတာကဘယ်လိုဒီအတတ်တွေပြန်ပါလို့လဲဘာမှအတတ်လည်းမရှိဘူးဘာပညာလည်းမရှိဘူးဒီကိစ္စရတဲ့ဘလောက်လဲလုံးလာနေဆုံးလို့လုံးလာလည်းမထုံဘူးနော်ဒီကိစ္စရတဲ့အတွက်ဘလို့ယုံကြည်ချက်သံဃာတရားတွေကသူ့ချက်လုံးလုံးနဲ့သံဃာတရားလည်းမပါဘူးဟုတ်ကဲ့သံဃာတရားလည်းပဲဖြတ်ပြန်အောင်ရှိဘူးဝိရိယတရားလည်းဖြတ်ပြန်အောင်ရှိဘူးပညာတရားလည်းဖြတ်ပြန်အောင်ရှိဘူးသူ့ရဲ့အရှိလေးတွေအတိုင်းပဲကိုယ်ကနေပြောချင်တာပဲလေဒါနော်အဲလိုဆိုတဲ့အခါကျတော့အဲ့ဒီရောက်သွားတာဆိုတဲ့အခါကျတော့ဩလို့ဒါပြောလို့ရတော့အဲ့ဒီကနေပါဒါပြောလို့ကျတော့ယူအိုက်ပါကိုတိတော်တယ်ဗျာ။အိုက်ပါကိုတိတော်တာတော့သူ့ဘက်လည်းဒီတိုင်းတိုင်းမနေဘူးဗျာ။ဒါတရားရတာတော့ဒါတရားရတာတော့သူများတူရရပါပဲလေ။သူများတူရတဲ့တရားကိုခါလိုက်တာဒီမယ်။သူတရားနဲ့ကတရားနဲ့သူတော့မတူတာလို့ဆိုပြီးမယ်။တကယ်ကြည့်တဲ့ခါကျသူတို့ကလည်းတမျိုးတစ်ပုံအားဖြင့်ရနေကြတာပဲ။အဲ့လိုဆိုတော့တရားဆိုတာကတခုညာမှာလို့တမျိုးတစ်ပုံဒီရလို့ဖြစ်ဘူးလို့သူတွေတာတရားမဟုတ်တော့ဘူးလို့တရားပေါ်လေပါလေ။အဲ့ဒါလည်းမသိဘူးလို့ဘာလို့မသိလို့ဖြစ်ဘူးရလို့ကိုရတာဒီကိစ္စနဲ့တော့ကိုပါရနေမှာမသိဘူးလို့ဆိုရင်တော့မကြိုက်ဘူးလို့အဲ့တော့မင်းရတာဘာရတာဆိုသိအောင်တော့လုပ်ပဲဆိုပြောကိုကြောင့်ကိုပြန်လာခဲ့ပြီတော့အဲ့လိုကိုရတာရဲ့အနေအထားကိုအချက်ချက်ပြောပြလိုက်တာကတော့ဩသာတိတာကဖြစ်ဘာမှရှိတာတိတာဘာမှရှိတာအဖြစ်အာဃာတာပဲဘယ်အာဃာတာဖြစ်ပြီးတဲ့စိတ်ကတော့ဖြစ်အာဃာတာစိတ်ပဲအာဃာတာစိတ်ဆိုတာတော့လောကီစိတ်ပဲသဘီကြိုက်ဆိုရင်ကတော့အာဂတကုသိုလ်ဆိုတာဟုတ်ပါပြီ။အာဂတဝိပဿနာပြန်ပါဖြစ်ပြီဆို။ဒါပါမဖြစ်ကောင်းမှုတဲ့ဟောသဘီရတံပွဲတော့။ဘာသာထားတဲ့သဘီရတော့။အာအိပ်ပါဝိပဿနာက
ဒီမှာရဲ့ဝိဓိတိစိတ်ပဲဒီမှာဘာကဖြစ်ကုန်တာဒီမှာမဟုတ်လို့ရှင်အားကြောင့်ဆိုတာဖြစ်ဘူးဘာပြန်မှာတော့ပုံပဲငါပြရကိုရလူမကိုရဒီလိုဆိုငါလူပဲလို့ဆိုတော့ဒီစိတ်ငါဖြစ်တယ်ဆိုတာမဟုတ်လို့လားဟုတ်လေငါဖြစ်တာဟုတ်လိုက်တာမှဖြစ်ဖြစ်ဆိုပြီးတော့ဘာလာကြတော့ကိုတိရပေါ့နော်ကိုတိရကကြတော့ဘာလားအဲဒီလိုဆိုတော့အဲဒီမှာဆိုတာငါဖြစ်လို့ပဲပေါ့လို့ဘာလို့လဲဆိုတော့ဒီအိုက်ဘာဝီအိုက်ဘာကလုံးလို့ဖြစ်ွားသွားတဲ့ဝိဘဟာဒါပြပါဖြစ်တာပဲလို့အိုက်ဘာကငါပြမရကံပြမရကံဖြစ်တဲ့အတွက်ပြမရကံရဲ့အမှုကပြပါဖြစ်နေတာလို့တကယ်လို့ကငရဲကံကိုလုံးလို့ရှိရင်ဖြစ်တာကြတော့ငရဲဖြစ်တာဒိဋ္ဌာကံကိုလုံးလို့ရှိရင်ဖြစ်တာကတော့ဒိဋ္ဌာဖြစ်တာဟောအဲ့လိုဖြစ်တာဖြစ်တာဆိုတဲ့ဟာတွေလည်းတော့မသိဘူးလာလာတော့အမျိုးမျိုးတော့ဖြစ်နေလူတယောက်နဲ့တယောက်ကတူအောင်ပေါ့နော်တမန်တော်ဖြစ်နေပဲလို့လေအဲ့လိုမျိုးမျိုးဖြစ်တာတွေကိုတိုးမကွဲဘူးဘာဒီလိုကဒိဋ္ဌာလားဒီလိုကပိဋ္ဌာလားဒီလိုကသူတကယ်လားဒီလိုကတစ်သေးလားဒီလိုကတည်းရဲ့လားဒီလိုကဒီလူလားလို့ဆိုတာတကယ်လူတွေဘလူဖြစ်တယ်လူတွေတည်းရဲ့ဖြစ်တယ်လူတွေဒိဋ္ဌာဖြစ်နေတယ်ဟုတ်နော်အဲ့လိုမသိနေကြဘူးဗျာမသိတာလည်းတော့ဘုရားဘာသာကလေးတယ်ကောတလောကလည်းမသိတာဟုတ်နော်ဒီလူလိုပဲတည်ရမယ်နော်အဲ့ဒီလူရဲ့ခုနရုပ်ချက်ပေါ်မှာမိပြီးကြလားသူ့ဖြစ်နေကြောက်တာမသိဘူးနော်မသိတော့ကျွတ်လို့လည်းမသိတဲ့ထဲကပါတာပဲမသိတဲ့ထဲကပါရနေပြီးတော့အတိအကျတစ်ခုဝင်လိုက်တာအောင်ကနေဒီလူဖြစ်ကိုကြည့်လိုက်တဲ့ဆိုတော့အာဒီလိုပြတော့ငါဖြစ်ပဲလို့အဲ့ဒါသိသွားတာတည်းပြီးတော့တောင်းတာကိုမပြောတာတည်းပြီးတော့သိသွားတယ်ဗျတောင်းတာကိုလည်းအကြောင်းနဲ့သိသွားတာဆိုတော့ကြည့်တော့အသိတွေထလာအောင်ကြောက်ပြောရအောင်အဲ့လိုအသိတွေထလာတာဘယ်နေထလာအောင်ဆိုတော့ခုတော့တကယ်လုတ်တဲ့ဖြစ်ရတရားနေပြီးတော့ပဲတစ်ဆင့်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 နဲ့ထလာတာပေါ့ဗျာအဲ့လိုမျိုးလို့ထလာခဲ့တဲ့ခါကျတော့ဘာဟုတ်ပါဖြစ်သွားလို့ဆိုတော့အေးပြုတ်ဒီသုံးတဲ့တော့ဘုရားရကျင်တာမဟုတ်ဘူးကဘယ်ပကောင်းတာကိုမလို့ကျင်တာမဟုတ်ဘူးဘယ်ကောင်းတာမှလို့ကျင်တာမဟုတ်ဘူးတကယ်လို့အဲ့တော်တွေကလွတ်တာကိုလို့ကျင်တာလို့ဆိုရင်ကကြောက်လို့တူပါဘူးကိုလို့တာကိုပြောတူပါဘူးရှိတော့တူအားရှိဘူးအဲ့ဒါဆိုဘုရားဒီသွားတော့ဆိုပြီးသွားတာဗျာဘုရားဒီသွားတဲ့အခါကျတော့ဘုရားကပြောတဲ့အခါဘုရားတရားရဲ့ဘုရားကမသိပါဘူးဗျာဘုရားကိုအရိယတရားဟောတာလို့ကိုလည်းနားမလည်ပါဘူးဗျာအဲ့တော့သုံးပြကြတဲ့အခါကျတော့ရှင်းမသွားဘူးကသူပြောဘူးလို့ဆိုတဲ့အခါကျတော့ကိုနဲ့သွားပြီးတိုက်လိုက်တဲ့အခါကျတော့ကိုကလည်းကံပြလိုက်တယ်လို့ကိုခါချလဲတော့တာဆိုတော့သာတယ်လေသေတော့သာလေယူလို့ဖြစ်ဘူးပေါ့ဒါတော့ဘုရားတော့ကိုယ်တိုင်ယူပါပဲဒါဆရာတွေဘယ်တော့ပဲယူယူဒါဒါဆရာတွေရဲ့ဆရာလည်းပဲဖျားမယ်လို့အဲငါလည်းဒါဆရာလည်းဖျားမယ်လို့ဒီလိုဆိုရင်ဒါဆရာဖြစ်တဲ့ဘုရားကသူ့ဆရာလည်းပဲဖျားဆိုတဲ့အခါကျတော့သူ့တော့ကဘုရားတဲ့မတူဘူးလို့ဆိုရင်သူတို့ပါတာပဲလို့အဲ့လိုဖြစ်တော့ဒါတော့ဘုရားယူတဲ့အတိုင်းယူရပါပဲဆိုယူတာဗျအဲ့လိုယူရင်ကနေပြီးတော့ပါရှင်းမတော့ဘောကိုသူကလည်းပယ်လိုက်တာရှင်းမတော့ဘောပယ်တဲ့အခါကျတော့ငါလုပ်တဲ့ကောင်းမှုတွေကအဲတော့ဘောလည်းပါသွားတယ်ကွာတော့အချာပါလို့ဒီလိုမြင်တာဟုတ်ဗျာဒီကောအဲ့ဒီကောင်းဘောဆိုတာကလည်းပဲမရှိဘူးလို့ဆိုတဲ့အခါကျအဲပယ်သွားချမလို့ငါကောင်းမှုလုပ်တာလည်းပါသိပဲမရှိဘူးလားငါတော့ကောင်းမှုရှောင်တာလည်းပဲတော့ဘောကမကောင်းမှုမဖြစ်အောင်လို့ရှောင်တာဟုတ်ရတော့အဲ့တော့ဘုရားဆိုတာလည်းမရှိဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီကိုမယူဘူးလို့ဆိုတဲ့အခါကျတော့အဲ့တော့ဘုရားကမပြောင်းပါလည်းပဲမရှိဘူးညာနော်အဲ့ဒါလို့ဆိုရင်အဲ့ဒီဘုရားဘုရားလည်းပဲဘုရားဘုရားရှောင်းတာလည်းပဲအကျိုးများပါဘောဘုရားဘုရားရှောင်းတာလည်းအကျိုးများပါဘောဘုရားဘုရားအကျိုးရှိဘူးလားနဲ့ဆိုတော့ဘာလို့အကျိုးရှိဘူးလို့ဆိုတာမျိုးလို့ဖြစ်သွားတော့အကျိုးရနေရပါဘယ်မှာမပေးနိုင်တော့တာဟုတ်ပါဘူးအဲ့တော့ကအကျိုးမရှိတာတော့မဟုတ်ဘူးဆိုပြီးတော့အကျိုးကိုကုမာကိုရအောင်ရှာတော့ဟုတ်တော့ကောင်းတာလုံးလို့ကောင်းကျိုးရအောင်တဲ့မကောင်းတာလုံးလို့မကောင်းကျိုးရအောင်ကိုပြရောက်ရှာတော့တာဥပမာတော့ပြောကြတယ်ဒါဒဝိဝုတို့ရဲ့မောင်ကတော့တော့ဒဝိဝုတို့ရဲ့ဘောကဘုရားကြီးတောက်ပြီးဗေဒာတုနဲ့နေနေတယ်ဆိုတော့ဗျာဗေဒာတုနဲ့နေနေတော့လည်းပဲဆောက်ကြည့်ပါမဖြစ်ဒီမှာမဖြစ်တော့ရှိရာရှိပါလေတော့ပါပဲကုခါသာကောင်းကောင်းကြပြီလို့ဆိုတဲ့အခါကျတော့ဩဒီနေ့လောက်တာရဲ့မကောင်းတဲ့အလျောက်တိုင်းမကောင်းတာဘူးလို့ဟောဒီလိုပြောလို့ပြောတော့ပါခေါ့လားဗျာသူကြီးကသဘောမတူတာပဲခေါ့လားဟုတ်ပါဘူးဗျာတကယ်တော့အခုပြောတဲ့ကပ္ပယာကြီးပေါ့နော်ဥပဒေကကြီးဥပ္ပိမြေဥပ္ပိမြေဆိုတာ
အဖေလက်တော်တော်လေးလုံးလိုက်တော်ကြီးပါရဲ့သူတွေပေါ့နော်အဲ့လိုလုံးလိုက်ကြီးကိုအလုပ်တွေလေးလုံးလိုက်တာတော့မပြောနဲ့တော့တဲရပါဗျာနော်ဟုတ်ပါဗျာဒါကဘုန်းဘုန်းကျော်ပြူတယ်ဗျာဟိုရွှေဘုရားပေါ်လို့ငုံတယ်ဗျာအောင်းနေတယ်ဝဲပါလေနော်အဲ့ဒီလိုလုပ်တဲ့ခါလေးအဲဒီလိုတော့ပဲလို့အမေအမေတရားအတော်များများရလာတဲ့ခါကျဘူရီဝါဒီပွဲဒီကြီးခါရဲသာဘွားကိုတော့ရောက်တာပေါ့ဗျာအဲအဲ့ဒီပါတဲ့ခါရဲသူ့ဘိတ်တွေကနေပြီးအလောက်သားရေပါရီလို့တင်တာဆိုတော့ဘူရီဝါဒီနဲ့ဟောဘွဲပြန်ပါဗျာတော့အဲ့ဒီတော့ပဲလေတဲ့ကောင်အဲ့ဒီချေဘိုးဘွဲဘလို့ကဲဒါတော့မျိုးပါပဲလာပြီးဘွဲလို့ဆိုတော့သူ့တူလေးရပါတယ်ရှင်ကျူးရလေးပါဘွဲလို့ကျောင်းလာလေးပါကွာလို့ခင်ဗျာဟုတ်ပြီခင်ဗျာတို့ခရတော့ဟုတ်ပြီတော့လာလေပါဟုတ်ပြီဦးရဲဒီမှာတော့အဲ့လိုနဲ့ဟောတပြည့်တပြည့်တော့ပွဲလာပါတော့တကယ်လည်းမဖြစ်ဘူးကတော့ဒါတော့မိုးကုန်သွားပြီတော့သူ့ပဲပါဆူတာပြည့်တော့တဲ့ကိုတခါလာတဲ့ချီပြီးတော့တော့ပါဘုဘောကတည်းကပြည့်ခဲ့ရတယ်ပြောနေကြဗျာဒါလည်းပြည်သာသူ့ဘောဆွဲနေပြီဆွဲတော့ကျတော့လဲသူ့ပါပြည်သာသူ့ကလည်းဖြစ်ပါပဲပေါ့လားအဲ့ပြည့်တော့လည်းရတာလေသူအဲ့ဒီအထက်ပါပဲသွားတယ်ဆိုရင်ခကြတော့ဘယ်လိုချက်တာမလို့ညာတော့ဘာမှနေပြီးတော့ကြာတကအော်ဘိုးဘိုးတက်သားကြာပြီးတော့ဖောက်ခဲ့သွားတယ်နော်ဖောက်ခဲ့ပါလေအမျိုးကြီးတော့ပေါ့နော်အမျိုးကြီးတွေတော့တကယ်လို့လေဖောက်ခဲ့ရောက်တဲ့သူတွေဟာချက်တာသွားကြတဲ့လူတွေရှိတယ်ပေါ့လားရှိပါတယ်ဟိုလေချက်ရလို့ချက်တာတယ်လို့ပြောတယ်နော်ဟုတ်တော့လားအကြောင်းကတော့ဘူးဆိုလို့လို့နည်းနည်းများတော့ရပါပဲညာတော့ရှိရင်ချက်တာပါပေါ့နော်ဒါကတော့မစူတန်ဘူးတတဲ့သူချောတော့တယ်ဆိုတော့ဝဲရမှာပဲဗျာတော့အဲ့လိုပြောတဲ့သူရဲ့အခုတော့ဒီကရဲအကြည့်တော့သူဘယ်လိုတော့တည့်ရှည်ကြလို့သူ့အဖေကိုသူကဒူအားကိုးတယ်ဟုတ်တော့တောက်ပြလည်းသူ့ကိုတော်တော်ဖြစ်တယ်ပုံဖြစ်တယ်ဗျာတော့တောက်ခိုင်းစကားတော့ဘယ်စကားလဲတော့ငါတော့မာလို့ဆရာမျိုးချက်တော့ပြောတယ်ဗျာသူကဟုတ်တော့ငါပြောစကားလဲတော့ဘူးပြောလို့တော့လည်းပေါ့ပြောပြရကဘာတိကျလျှောက်ပြောတယ်ပါလို့အပြာကလည်းဘူးရပါဘူးဘူးရလို့သူတိုင်းထားလာပဲအလောက်ပါလို့ဒီလိုလေးတောင်တူနေစက်တာပေးရတဲ့အဖြစ်ရောက်တယ်ပေါ့ဗျာနော်အဲဆိုတာတော့လူကအပြာတည်းရင်းနဲ့ကြမ်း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 လာတော့တာပေါ့နော်ဒါနဲ့ဘယ်လိုပဲလူတိုင်းရဟုတ်တယ်ပါဘယ်သူကဘယ်လိုလဲကြော်လည်းမဟုတ်ဘူးညာလည်းမဟုတ်ဘူးဟုတ်နော်ချိုးသားရဲ့ကျင့်ရင်လူကြော်တွေဖြစ်ပြီးတိုင်းကြနေလို့ရကျမ်းနေဖြစ်တာဗျာနော်အဲ့လိုပြောရရင်တော့ရှားတယ်တိုင်းလိုဖြစ်တာ။အဲ့တော့ဘုရားဘယ်လိုပါဖြစ်ပြတော့အဲ့လိုဆိုတဲ့အခါကျတော့ဒီလူပါဖြစ်တာတွေဟာဟောသူလုပ်တဲ့တိုင်းဖြစ်တာဆိုတာမသိဘူးရတော့မသိကြဘူးတော့အခုအာဒီကောင်ကြီးရဲ့တက္ကသိုလ်အချုပ်ကြီးဖြစ်တဲ့ဦးရောင်နိုင်တို့ပေါ့နော်။အဲ့တော့ဒီလိုလည်းပဲလုံလုံရင်းလုံရင်းကနေပြီးတော့သူတို့တော့ကြာကြောင်သူတို့ကလည်းပဲဒီလူတွေရဲ့ရည်စီတွေပဲကိုယ်ရဲ့သူခံရတာပေါ့လား။အဲ့ဒီလိုကြီးတာပါလားတော့ဘုရားဝါပြီးတော့ထားတော့မယ်ကတိတော့ရောစိတ္တရဲ့စေကုရောတော့ထားတော့မှာပဲနော်ပြီးလူရဲ့ကျေးဇူးတင်ပါတော့နော်ပြီးလူတော်တော့ခွစီပြီးတယ်လားနိုင်ကြည့်ရင်လည်းအလောက်ကိုသူလုံးပြီလို့ထင်တော့ခါရသူကမခံနိုင်တော့ဆိုတော့ဟိုကသူ့လည်းပဲမျိုးစီတော်ကမစူးရသူလို့မရှိတော့အောင်ကိုဖြစ်တော့ခံရတာမဟုတ်လားသူကလည်းရတဲ့သူဖြစ်ကလားသူလည်းသူဖြစ်တာဗျာတော့အဲ့တော့အဲ့လိုသူလည်းသူဖြစ်တာကလေးကလူကြီးဖြစ်တယ်၊ကောင်းကြီးဖြစ်တယ်လို့ဟောလူကမမြင်ရဘူးတော့။ဒါပေမဲ့ကောင်းကလူကြီးဖြစ်တာတရားကြီးပဲလို့ပြောတော့ခါရတော့။အဲ့တော့ပြောရစေတာလူလုံးချင်ပါတော့လူတော့ပါပါဒီကောင်ဟုတ်တော့။ဒါပြောရစေကိုလေးလုံးနဲ့အနေနဲ့ဟုတ်တယ်သူပြောတာပါ။တကယ်လူတွေလူတွေအဲ့ဒီတိုင်းကြီးဖြစ်တာပဲ။ဟုတ်တော့။ဒီလိုလူတွေအဲ့ဒီတိုင်းကြီးဖြစ်တာပဲ။သူတို့ဖြစ်နေတာကသူတို့လုပ်တဲ့အတိုင်းဖြစ်နေတာပဲဟုတ်တော့။အဲ့ဒီကိုကြည့်ပြတယ်ဆိုကြပါစို့ဖြစ်တာဗျာနော်အဲ့ဒီကလို့ကျုပ်ဖြစ်တာဗျာနော်အဲ့တော့ဘသူဖြစ်ဖြစ်အဲ့လိုမျိုးလို့ဖြစ်ကြတာဆိုတာဟာကိုဟိုခရဲအလျောက်တိုင်းဝိပဿနာတော့ဝိပဿနာကတကယ်လို့ဝိပဿနာကံလုတ်တဲ့ဟာလေးကိုမသိရကံလုတ်တဲ့ဟာကကိုယ်ဒီပါတကံလုတ်ပြီးဆိုတော့ရုပ်ကိုပြင်းကြခဲ့တာပေါ့လားပြင်းကြခဲ့တာဆိုတာဥပဒေအဘဒုမတဲ့လေးနာလုပ်တယ်ဆိုတော့ဒုမတဲ့တာတေးကြခဲ့တာပေါ့နော်အဲထေထုံးတဲ့လေးနာလုပ်တယ်ဆိုထေထုံးတဲ့လေးတေးကြခဲ့တာပေါ့နော်အဲဒေါ်ရင်းဝင်းတို့တခါတော့ဘောရုပ်လုပ်တယ်ဆိုဘောရုပ်လုပ်တာလေးခုမတေးကြခဲ့တာပေါ့နော်ယူစီပါတော့ကိုလုပ်တာကတော့တေးကြခဲ့တာကြီးပဲဘောပါတင်တာတော့ဘေးတော့သိမသိဘူးတကယ်တော့ဟုတ်တော့ထဲမှာတင်တာပါဗျာဟ
他到这说我汉威以为的啊，那汉威的话，我跟汉威对哪位？然后汉威会比如谁呢？他要第一讲的啊，第一讲威我们去，啊不，他的龙家起源讲的龙家大宝的，那你比如说皮带队，这个叫鲁啊，这个叫在乌龙啊在啊面那里来起的啊，那些里边来乌龙在起的啊，不乌边的啊。哦，就格拉多面那里啊，格里格里的度假里面去点到那里去，哎，这个条件可能那才那老要到里去，反正那里要到里去了呀，要到里去，都这些的都别拿都跑到里，这个现在几到里去了，不表面拿要到里去了，那个路啊，也是把北站的路里头，也是把北站面那里去了嘛，不啦，那可能就我的路比这边的，那可能要比谁呢？这边面上的后面哪里去嘛？好了啊，我就拿这样也别拿，你来点水呗，这边都这边啊，先别着急嘛，喏。我说的是说，其他的啊，这边讲的都路远哪路啊？这个可能路线就在这边吧，啊，也不远。哎呦，有的这个，这个西的在这个边边，好边边对，这个这边的啊，都是对了呀，好大啦，就特别漂亮好了呀。哎呦，这边那个现在现在边上的话，喂喏。要不要你要你要求教的求教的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 我们的人生呢，这过来这过来，现在哪个一点丢了，就这个地啊，是吧？而且现在大家不老讲高的嘞，是吧？还老古天下的讲高的，喏。嗯。第二三个呢，这个现在都不好就背嘞，地铁皮就长的，那个喏，八百万皮的后面，第二最贵的车皮，如果八百万不加的有点呀，那他们老些人是的，也在就老讲啊的。你哪个叫老弟啊？新我的我丢在那边，有的不在那边别家户，好的，不在那边别家户的，哎，刘主任也是年轻娃娃，啊，就叫刘少年娃站在后面，喏，刘主任也新我的我丢的，新我的我丢的是丢的老百姓的那边，喏，老百姓喏，本来应该我丢不完的，喏，我们老百姓的那个喏，我就新我的我别的是啥呢？这个你要了好了啊，新我的我有点是啥呢？这个有啊，是这次啊，南边好了啊，南边是啊，那是我这样一点喏。哎，南边那个叫人来的啊，爸爸，新边去了好了啊，新我的我明天就他把路给把路给拆了，这里又干啥了又这样？江西地有苗疆我喏，那个这个路那里有，我新我的我那站在下水道。啊，爸爸苦了，叫苦了，出来还没有呢，哪哪里呢嘛？我给哪方面的嘞？哪方面的嘞？那家里有苗地啊，我喏，哪里苗地嘛？年年拉嘛，苦了哪里啊？所以说，就路开啊嘛，交点就点啥来的？那对家里子走的走的，这这这这拉苗，就年年拉啊，好拉没啊？干啥路苗的对家里去不呀？这路拉不喏？哎，路路啊，现在对，我不搞外头就路呗。这样子啊，把这样子啊，不就不对啊？标题啊，你过来喏。哎，哪里有标题？人家你不要问。第一个标题没就来，大家看到第一张呀，你也啥的过来啊？哎，新闻节目啊，标题里面的没得比较完的。那个都不管哪里啥的，新闻节目啊，标题这没起码里没多喏。新闻节目啊，标题出来，那都弄到把这个写的嘞。我们不都是这里搞的，是吧？喏。但这里到的话，这个戏的嘞，这个没有啊，这里差了不咯？我这边也有差了不？这边差了也，这边不差不了呀？差了喂，喏，还是不咯？主要是他因为都要丢吧，好不咯？国家地方嘞，这个嘞还原跟那戏的来来差差好多嘛，喏。别的是不？哦，主要咱们戏，主要人家差嘛，外国那边喏，我们在年关都得多了。哎，标价不到五年，标了算了呀。不到五度嘞，不到五度标了，怎么的拿出来就没出来，标的好，这路边拿出来的话，就标价就不一样了。这么拉的，就
့ချားလောက်တာကတော့မချားလောက်တဲ့သူကမကြည့်ဘူးလေချားလောက်တဲ့သူကသာကြည့်ရမှာလားအဲ့တော့သူ့ကိုချားလောက်တာတဲ့သူမချားလောက်အောင်လို့မှတ်တယ်သူချားလောက်တာတော့သူချားလောက်တာပဲနော်အဲ့လိုပြောလဲသူကတော့ဒါကိုသူ့အသူအကောင်းမကောင်းကိုမထင်ကျင်နိုင်ဘူးဆိုရင်တော့လေလုံးဝပါပဲဗျာနော်သောတာလောကတော့ကိုရှိရပါပဲဟုတ်နော်လူတတ်ရပါတခါရောအစာလောက်ကြည့်မယ်ဆိုရင်လည်းလူတတ်ကြတာခုလားဟုတ်လူတတ်တဲ့အတွက်ဒီမှာရောက်တာလည်းသိရပါပဲသိပြီပဲလို့လည်းနားထောင်ပဲဟုတ်နော်အဲခုလာရင်လောက်တာပဲဒီမကောင်းဘူးဘယ်မတရားတွေကိုလုပ်ကြတာဟာသွားပြီလို့လဲလို့ဆိုလို့ရှိရင်ကသူ့အရာတွေလုပ်ရင်းတဲ့ဆောက်လောက်တာဟုတ်ရနော်အဲ့လို့ဆိုတော့ကြည့်ကြည့်ချက်သားပါလို့ဒီလိုပြောတာပေါ့ဗျာနော်အဲ့ဒီကြည်ကြာသားပါလို့ပြောမယ်ဆိုတာကိုယ်အပူလို့ပေါ့ကိုယ်စိတ်ဆောင်တာကံမြောက်တယ်ပြောလို့တော့မဟုတ်ပါဘူးတော့ဒါကိုယ်လျော်လို့တော့ပြောလိုက်တယ်ပေါ့ပါတော့အဲ့လိုမျိုးလို့ဆိုတော့တာကတော့ရှင်လည်းနေပါလူလောကနဲ့မတော်ဘူးလူလောကလူတည်းမတည်ဘူးလူလောကအဲ့ဒါလောကဘူးလို့ဆိုရအောင်တော့ဘုန်းကြီးရောကျောင်းသားသားပါလို့ဒီလိုမျိုးပြောရမှာပေါ့ဗျာနော်အဲ့လူလောကအတွက်အလုပ်ဖြစ်တဲ့အမှုပဲလုပ်ကြတာပါပေါ့တော့အဲ့ဒီလိုမျိုးလေးကြောက်နေပြီတော့ပြောလိုက်တာပါဗျာဒီလောက်ကတည်းကလုပ်ဖြစ်တဲ့အားလေးတွေအပန်းအတန်ကလေးတွေလုပ်ကြလို့ရှိရင်တကယ်ကိုလူကလည်းတိုးတက်တဲ့လူတော့ဖြစ်မှာမဟုတ်လားဗျာအဲ့တော့တက်တဲ့ကမြဒီကိုသာလောကကိုမြူတက်ပြီးတကလားဒီခံပြီးတကလားအဲ့ဒါလေးတော့ဖြစ်တာအပြတ်ကိုဖျက်ပါပဲလို့ဘာလို့ထားတယ်ရှောင်ကြပါပေါ့နော်ဘာလို့လဲဖြစ်နေတာကိုရှောင်ပါဟုတ်ကဲ့နော်အဲ့ဒါအဲ့လိုမျိုးလို့ရှောင်လိုက်ပြီးဆိုရင်ဒီမှာပြောပြနေတဲ့ရှောင်းတဲ့အလေးအကျင့်ကြီးကတော့ကျတော့ကိုယ်လေးကြီးကြီးဖြစ်သွားပြီဆိုရင်အာဒီလိုကရေကြီးသွားပြီဟာလို့ပြောတော့မှာမဟုတ်လားဗျာအဲ့ဒီရေကြီးအောင်ကလည်းကိုယ်ကိုယ်ရဲ့ဆော့တော့အဲရေကြီးအောင်ကတော့သူများတွေကလည်းလာပြီးတော့ဖက်ပြလိုက်တာခံရတာလားဟုတ်ဘူးဗျာဒီကိုယ်ကိုယ်ဆော့တာပဲရေကြီးအောင်လည်းကိုယ်ကိုယ်ရဲ့ဆော့တာရေကြီးအောင်လည်းကိုယ်ကိုယ်ရဲ့ဆော့တာဆိုတော့တရားဆိုတာဟာလူအထုတ်တဲ့ရေကြီးအောင်စီရတိအဝဇာရဲ့အရာကိုတရားပြောတာပဲဗျာတော့အဲဒီတရားဆိုတဲ့ဟာကိုကျူးစားခြင်းသိပေါက်ကြပါလေကျူးစားတင်ကြပါလေဆိုပြီးတော့တောက်ပူပြီးတော့ဒီတရားလေးပြောလိုက်တယ်လို့ဖတ်ပါဗျာတော့အဲဒါလေးလည်းကျွန်တော်ဒီပေါက်ထုတ်ကြအောင်ဗျာခဏကြီးတဲ့မိနစ်နဲ့ခြေလောက်ကျော်သွားပြီဗျာတော့အဲ့လိုဆိုတော့ဒါလေးနဲ့ပဲဝါသာနဲ့ထိပါဖြစ်တယ်ဝါသာတင်ကြတယ်ဆိုရင်တုံးကျင်လောက်ဒါကိုပြီးနေလို့ချော်ဗျာ